မင်္ဂလာပါစင်ချီပရင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်မဟာကန်သူရှင်ပါဗျာအငယ်ရူတော့ပြူတယ်ဗျာကဲပေါ်တာလေဒုံပြအောင်ကိုပြုမြိုင်ခမရတော့ကျွန်တော်တို့အားလုံးကဂုံတယ်ဗျာအားရမီစီဂုံတယ်
့နည်းကလည်းဒီကုန်ယူရည်ကြီးကပြောရတော့ခါ3သိန်းလောက်ရှိတယ်။ကျွန်တော်ဟောင်းနေတာစားလိုက်ရရှင်တော့6သိန်းပြောတော့နော်။ဒီမှာလိုက်ကြည့်လေ။စားလိုက်ကြည့်ရတယ်စား။ဟုတ်တယ်ဒီတော့ပြည့်ပြီ။ကျွန်တော်ကုန်ယူရည်လို့ပြောတာအများနဲ့မပြီးဘူးကွာ။ကျွန်တော်အနည်း340လောက်အိမ်တော်မပြီးပဲထိန်းလာခဲ့တာ။အခုကြည့်နေပြီတော့။အဲ့ဒါလိုပဲကျွန်တော်တို့ပြောနေတာဗျာ။ကျွန်တော်တို့ကစီးပွားရေးမှာတော့ငင်းကျဲကျင်းနေတာ။ခဏဒီဘက်မှာတော့တက်ပါ။ကျွန်တော်ပြောနေတာအပြောရင်းနည်းနည်းလျှော့အလုပ်ကလေးနဲ့တက်ကြည့်ကြနည်းနည်းစနည်းနည်းတော့ပြန်ညတယ်။အတိုက်ကိုမသိဘူးဗျာ။ကျွန်တော်အစောကြီးစီတည်းဒီချိန်မိတ်တက်နေပါဦး။ကျွန်တော်အခုကျွန်တော်နှစ်ယောက်ပြီးသွားပြီ။ရင်းတော့တပြုံးလေးခဲ့ဟုတ်တူရော။ဒီကအစ်ချင်နေနှုတ်လေးအားနဲ့အစ်ချင်နေလား။ကဲရင်းနေနေဗျာတောက်ပါဗျာတောက်ပါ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 လေခစုပြန်ခင်ဗျားလည်းချိုးရည်လေးပဲဗျာဒါရုပ်နည်းနည်းချလောက်ပါဟုတ်တယ်ဗျာနည်းနည်းလုပ်လာပါဗျာဒါကလည်းပြန်လာပါဗျာကျွန်တော်အရင်မတော့တော့ကျွန်တော်အရင်မကြိုက်ဘူးကျွန်တော်တော့ကျွန်တော်တော့နေတော့ခေါ့အာနည်းနည်းလောက်ချလာခင်ဗျားအရင်အရင်ငင်းတာကိုကျွန်တော်တို့လက်ခံတယ်ဗျာဒီတစ်ခါတော့ငင်းလို့မရဘူးနည်းနည်းဟုတ်တယ်ဗျာခင်ဗျားခင်ဗျားမရင်းဆင်းနေတော့တတိလက်ကောင်းတော့ဟုတ်ပါဗျာတော့ဖြစ်သွားမှာဟုတ်ပြီခင်ဗျားရဲ့ပွဲကိုကျွတ်တော့တက်တက်လာကုန်ပြူလာခင်ဗျားရဲ့လူမျိုးလောက်ဆုံးကြဖို့ဒါလေးတော့ချက်ဖို့ဟုတ်တယ်ဗျာဟုတ်တယ်နားတော့ကြည့်ရအောင်ဟုတ်ကဲ့ပါတယ်ကျွန်တော်မတော့ဘူးဗျာဘာလို့တော့တော့တော့မတော့ဘူးဟုတ်ကဲ့ပါတယ်ကျွန်တော်တော့ချက်တော့ချက်တော့မတော့ဘူးဗျာချက်ပါဗျာဟုတ်တယ်ဗျာချက်ရောက်ကြတာကြားတယ်ကြားတယ်တော့ကျွန်တော်ကတော့ဒီကြားတယ်ပါဆောက်ကြတယ်ဆောက်ကြတယ်တောက်ပြီးတော့ရောက်ပြီကျွန်တော်တို့ကတောက်ပြီးတော့တော့ကျွန်တော်ကတော့တောက်တော့ကျွန်တော်ကတော့တောက်ပြီးတော့ဟာတောက်ပြီးတော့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 ခင်ဗျားလည်းအဲ့တော့လားအားလုံးပါဗျာခင်ဗျားကတကယ်ပြန်နေခြင်းလို့ဒါဗျာခင်ဗျားတို့စိတ်နှောက်ရှက်ပြီးတော့မလုံးနေပြီဗျာကျွန်တော်တို့ကလည်းအနိုင်ကြည့်ရမှာပါဗျာသိရမယ်ခင်ဗျားနားမလဲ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 ဟောဆေအားရတယ်ဟောဆေအားတစ်ခါမှမတော့ဘူးပဲနဲ့ခုနကတော့ရင်းညာနေတာအမေဘာစမ်းနေဒီလိုရှိနေတယ်နေတော့မပေါ့ယူယူနူလေနူလေနူလေကိုကြီးလာနေပြီတကားဖွင့်ပေးပါနူလေရေဖိုင်လာအောင်နဲ့မဖွင့်ဘူးအမေဖွင့်လို့မဖြစ်ဘူးလေဒီနေ့မင်္ဂလာဦးညာကိုရိတ်ချင်ပြီပါဖွင့်နော်လေမမဖွင့်ဘူးမဖွင့်ကျမအရသမားနဲ့အတူမအိတ်နိုင်အဲဦးယူအရသမားလို့ပြောနေလေအရတောက်တာမဟုတ်ပဲဖန်ကွက်ကိုပစကလေးဒီလိုပဲတိတ်တယ်ဥစားကိုဟာမရဘူးကွာမရအောင်အဲ့ဒါလည်းတောက်တာပဲဟာမတောက်ဘူးသူတို့ကအဲ့လိုမှမလုပ်အဲ့လူတွေကဂျစ်တွေပြန်မမဟုတ်အဲ့ဒါကြောင့်လုပ်လိုက်တာမရအောင်ရှင်းရလေကျမပြောတဲ့စကားတော့နားထောင်အဲ့လူတွေစကားတော့နားထောင်နေတော့အဲ့ချီအဲ့လူတွေနဲ့အမ်သူတို့ကပြန်ကုန်ပြီဒီမှာကိုကြီးတယောက်တယ်ဒီမှာကြောက်တယ်ဖွင့်ပေးနူးလေးလိမ္မာန်ဖူးကွာမဖွင့်မို့မဖွင့်မို့ရှင်အခုကလေးကကျမစကားအောင်နားမထောင်ဆိုတတ်တတ်လုံးဆိုဘယ်လိုလုပ်မလဲကဲနူးလေးအားကဲကဲနားထောင်မနောက်တော့မဖြစ်စီအောင်နော်လိမ္မာန်ဖူးမှာကွာကိုကြီးကြောက်တယ်ရှင်နော်ရှင်အဲ့လိုစကားဆက်ရှင်နေတယ်မနဲ့ကြာကွာရှင်းစာကြုံမှာလက်မထိုးရမယ်တော့အဲ့လိုမလုပ်ပါနဲ့မလုပ်ပါနဲ့နောက်တနေ့လောက်ကြာရင်ပြန်လာခဲ့မယ်နော်စိတ်ဆိုးပြေတဲ့အခါကျရင်အောက်မှာဆောက်ရှင်နော်ดุขานั่นเนาะเบรุอภิซูမျိုးလည်းမသိပါဘူးဒီကလားညမှာသူတို့သားကအခန်းထဲမွေရအောင်လဲဟာဘယ်လိုဝတ်ကြည့်လဲမသိပါဘူးဘာပတ်တော့ပတ်လောက်ညာလဲသွားခဲ့ကသွားပြီးသွားပြီးဘာမှလုပ်ပါနူလေးကိုကိုကြီးချစ်တယ်နော်
တိတ်တိတ်ညာလေးရတာလေးဟိုကလေးဆွဲသိနော်အုံးအုံးအုံးမမဟောအဲ့ဒါဘာလုပ်တာလဲအဲ့ဒါဘာလုပ်တာလဲနင်းလေးဟာရှေ့ကပုံကူလေးကတွန်းစားမတားတော့ငါဒါလေးကြာမစေဆိုပြီးဆူတောင်းနေငါဆူတောင်းကြည့်လေရှင်လုံးတောင်းတော့တော်ပြီတိတ်ညော့တယ်ငါခန်းနေမညော့ဘူးလေကွာဟာဘလူးဖြစ်တာလေဆရာငါရဲတော့လို့ဟောရစိတ်မကောင်းလိုက်တာဆရာရဲ့မင်းစိတ်ကောင်းလို့နောက်ထပ်အဲ့ဒီခန်းတော့မင်းမပြေဘူးလားဟောရဆရာလေဆရာခန်းတော့ကျွန်တော်စီလက်ရှိငါဆရာရဲ့အကြည့်တဲ့ငါဘူးဒီနေ့မင်္ဂလာဘူးညာကွာငါတိတိအဲ့အခန်းထဲမှာပဲအိတ်တယ်မင်းတော့မင်္ဂလာတော့ခေါ်ကွာဆရာလေဒီချင်းကြမှာတော့ပြင်တဲ့ကလာဘလို့လို့ရှားမှာလေဆရာလေဆရာလေမင်းသူတယ်လီဖုန်းဆိုသူလေးစားကတ်ရှာလေးစားကတ်ခုနေ့ကလာလေးစားကတ်လေးပါလေးပြေးမတော်ဘူးလားတော့ပြင်တဲ့ကလာလေးစားကတ်ရှိပါဟုတ်ဆရာမရှိဘူးလေဟုတ်သားလေဆရာငါကောမင်းမတော့ချောင်းဘူးမရှိဘူးလားရှိမှာပေါ့ဟုတ်ရှာတယ်ကျမကြီးကဟိုအခန်းတော့တဲ့အိမ်လုံးရှိသမျှတော့ရရောမမလေးကယူပြီးကားနဲ့ဝင်သွားတယ်ဟင်ဟုတ်ဟာဒါဆိုသူကစနေတည်းကစီစဉ်ပြီးတော့လောက်တာဗောဟုတ်တယ်ကျမကပြောပြတယ်ဟာနေရတာကျမကဘာလို့စောစီမပြောတာဟုတ်တာပဲအကိုရဟိုဧည့်နေတဲ့စကားပြောတော့ကျမကလာမပြောရဲလို့ပါဒုက္ခပဲအဲ့ဒါဆိုတော့ဒီမှာအိတ်ရတော့မှာဗောဟာအဲ့လိုဆိုရင်အကိုကြီးဟိုကျမအိတ်ရပဲနေရပြင်ပေးရမလဲငါတမျိုးတော့ကြမ်းပြင်ပေါ်မှာပဲအိတ်ကိုခုတ်ပေါ်မှာခေါင်းနှလုံးနဲ့ဆောင်းတော့လောက်စစ်ကောက်ပြေးပါအခန်းထဲမှာအိပ်ဘူးလားဟုတ်လားကဲလမ်းတော့ကြာသူဘာလျှောက်ပြောနေလဲနိုင်ရိုးလဲကြည့်ရောဟာရှင်းနိုင်စောကြီးလားအချိန်ကြီးလေးလားဟာညာရှင်းနိုင်မဟုတ်ဘူးမိုးလင်းနေပြီမနဲ့ရှင်းနိုင်ဟေးဟာသာမနဲ့ရှင်းနိုင်ဟာတော့ပါဘူးနှုတ်လေးကတိတ်ရက်ဆက်တာပဲမင်္ဂလာဦးညမှာနှုတ်ကိုရဲ့ဘဝကိုဒီလိုပဲအဆုံးသတ်လဲဟာကွာနှုတ်တိတ်ရက်ဆက်တာပဲဟာရက်ဆက်တယ်သူများပြောစကားဖြင့်နားမထောင်ဘူးအရက်ကိုတော့တောက်ချင်တယ်ဘောတောက်ချင်လို့တောက်တာတော့ပဲဟုတ်ဒီလိုညမျိုးမှာအရက်တောက်တာထုံးတယ်ကွာဘက်ချလာနိုင်လို့ဘောကမ်းပေးဆိုနည်းနည်းပွားလုံစားလို့ဖြစ်ကောင်းတယ်ကွာမြို့ပါလေဘာလို့ဘောကင်ပဲလဲမိမထက်ကိုအဲ့လို့ဘောကင်ပဲကိုပို့ပြီးဦးစားပေးချင်တယ်မလားဟုတ်အချိန်မလွဲနဲ့တော့တောက်ချင်လို့တောက်တာမဟုတ်ဘူးကိုကြီးရယ်မိမတို့ချင်ရှိတော့တောက်ပါတယ်ရဲစေးတယ်နည်းနည်းမရတော့နုဘောနဆက်ချင်လို့ဖြစ်သွားတာလို့ပါဒါနုနုထွက်ရဲ့လက်ဆက်ဝမ်းမဲ့ရှိတယ်။နောက်ပြောစကားနားမထောင်ရင်ထိထက်ပို့ဆုံးမယ်မလား။အဲနုနုထွက်ပါ။ကိုကြီးကချစ်ပါတယ်ဆိုတော့ချင်းချောက်ဟုတ်ကဲ့ပါဗျာ။နောက်ဆိုလို့ရှိရင်နုနုပြောတဲ့စကားကိုနားထောင်ပါမယ်။ဟာ။အင်းတော့နမမမတစ်ပဲနဲ့လာဖတ်နေ။ဒီမှာရက်တက်နိုင်ရှင်ရှင်လုပ်ပြီးပါ။မစိတ်ကလည်းတက်နိုင်ရှင်ရှင်ပါ။ဟာကွာ။ချစ်တော်ရဲ့နန်းနန်းဆောင်နေပြော။အမေတီးအဲ့ဆို။ဟာ။ကိုကြီးဟာ तू भी वो ပြင်လဲရတော့နိုင်နင်းနုနိုင်ဝက်လောက်ကြာမှနိုင်ဘာဖြစ်မှမလို့လေကော်ဖီလောက်ရည်ကြီးတာကော်ဖီရင်းကြည့်ဆိုကြီးဘာပြင်လဲရမလဲဘာမြင်နင်းဟာတော်တော်လည်းမသိတဲ့မိန်းမပဲတောက်ရှာဟမ်အလိုက်မသိတဲ့အချိန်မှာဒီနေ့မနေ့အလိုက်မသိတာအဆိုးရဆုံးပဲညောင်ချောင်းသူ့ဒီလွတ်လဲရမလားကိုကြီးညောင်ချောင်းတနိုင်ပြင်ငါရှိရမဖြတ်နိုင်လို့ပြောသွားနင်းတို့ကိုဟန်သွားလို့ရမလားတောက်ကနော်你那小好呢，我这边狗屎比较嘛。给吧，他你那对野猪，嗯，你们那边来看。嗯，野猪刚才你爸来了嘛？啊，野猪刚才就回国嘛。哎，这个一背来，屋里面还没呀。这伢弄来亏你啊！等你啊，这垃圾处理弄乱的。嗯，对不啦？来，他啦啦。俺是弄土的嘛。啊？啊，不，你才叫来他啦。啊啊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 啊
တော့ပြောပြီကွာဒီတယ်လီဖုန်းကအကြီးတကြီးဆောင်ရွက်နေတဲ့ကိစ္စလေကဝင်းနိုင်ဆိုင်လိုက်သမှာကွာဆိုင်ရပဲဖြစ်ဖြစ်ကုမ္ပဏီရပဲဖြစ်ဖြစ်ငါဒီနေ့တိတ်အရေးကြီးတဲ့ကိစ္စတကူဆောင်ရွက်နေတယ်เออลงว่ามะลาไหนอูอเป็ดตาပြောပြกว่าโอเคเสียฮัลโหลอ๋อဟုတ်ပါတယ်ဟုတ်ကဲ့อ๋อကျွန်တော်ဆရာအဟမ်းဒီနေ့အိမ်မှာလေဟိုအရေးကြီးတဲ့ကိစ္စဆောင်ရွက်နေလို့မလာနိုင်ဘူးခင်ဗျာဟုတ်ကဲ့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 ไปเลยไล่จี้หยอกไล่จี้หยอกฮะอ้าวบาจี้เนี่ยแหละตาอ้อลงมาเปียบารู้ล่ะครับเนี่ยโหอลุกิษาเนี่ยเปียอลุกิษาอ่าลุกิษาน้อมมาลาท่านๆเปียน้อมมาลามาอี้นิ้วมาเปียก็ลูกก็เปียวนะๆตะช้องรู้สึกเปียอ้าจ๋าเปียจ๋าเลยเปียกောက်เลยเปียนี่ไล่ไม่ติดเลยทีนี้จุกอินอ่ะบุ้งบုံไปออกมาไล่ไม่ติดทีนี้ขะเหมียวก็เลยป่ะลาแล้วน้อมมาลาครับก้าวมาพี่ลงมาไปเนาะไม่รู้เนาะลงผุบเลยบ้าโหลเปี่ยวขะเหมียวเนี่ยชิสะคินซะตินาซะฉิงนี้โหเอาชิปี้ดีอ่ะอ้าหน่อยเด้ออ้าหน่อยแล่เปลี่ยนตัวมาล่ะโหเดี๋ยวแพดดิคราวนี้น้องหลูขอเปลี่ยนตั๊วเนี่ยตั๊วจ้ะမလာလို့မပြဘူးစုများရေကျွန်တော်တို့လုပ်ကိစ္စအရေးကြီးလာပြီဗျာ။ဟာအမျိုးကများနေတယ်။ဘာလဲလူရင်းပြောဘာလဲ။တော့ဘေးကစင်ချင်ဖို့ကိစ္စလေးနေရာတွေ့ပြီဗျာ။အဲ့ဒါကတော့လာခေါ်တာ။မလိုက်ဘူး။ဟမ်။ခင်ဗျားတို့ကခင်ဗျားတို့တိုင်ပြီးပြီးတော့ကိုယ့်အကူလိုရေရှယ်ထဲမှာတစ်ဖက်ကြံနေတယ်။ကြွသွားချက်သွားချက်။ကိုစုမြိုင်ခင်ဗျားစိတ်ပြောင်းလိုက်တာများလိုက်လားဗျာ။ခင်ဗျားအလုပ်တစ်ခုလုပ်ရှိစိတ်ဆက်ပြီးသိကြတယ်။လွတ်ပြတယ်မအောင်မြင်တာမရှိဘူး။ဖျက်လိုက်ရတာခင်ဗျားဘယ်တော့မှမရှိခဲ့ဘူး။ခင်ဗျာဘယ်လိုဖြစ်နေလဲဗျာ။ဒီမှာဥစုမြိုင်ဒီကိစ္စမှာခင်ဗျားရှယ်ယာအများဆုံးခင်ဗျားဆုံးဖြတ်အမှဖြစ်မှာ။ဟုတ်ပါတယ်ဗျာခဏလေးပြေးလိုက်ခဲ့တယ်မလား။မလိုက်ဘူး။ထပ်ပြောရင်ခင်ဗျားဒေါသထွက်လာလိမ့်မယ်နော်။တော့ကြတော့ကြောက်မလိုက်ဘူး။ဖြစ်နေဗျာမိမရရမကြသေးဘူးအတင်းခေါ်နေ။ကိုကြီးလိုက်သွားလိုက်ပါ။ကိုအဲ့ဒါအားနာစရာ။အဲသူတို့အားနာစရာမလိုပါဘူး။လိုက်သွားလိုက်ပါဆို။အဲ့ဒါညူလိုက်ဟင်းဘလို့လိုက်မှာလဲမိမိဖုံးဆက်ထားတာလေဒီနေ့အိမ်လာမယ်တဲ့ဟုတ်ပါလားမိမချိုးချိုးလေးယူကြွားချင်တာလို့ဆိုတော့လက်ခင်ဗျာလိုက်တော့လိုက်ပါဆိုရှင်နော်ပေးရှင်နော်ပြောနေမြောက်အဲ့တော့လိုက်သွားတာတော့ဟုတ်ပြီနူးတယောက်လည်းကျန်တော့စိတ်မချဘူးဘာမှဖြစ်ပါဘူးမိမိတို့လာမှာပဲဥစားကျန်ဆိုကကျန်တဲ့လက်တစ်ဖက်ဘလူးဘလူးလုံးဒီမှာဆိုးနေတယ်ခါလေးလဲဆိုးနေကြအောင်ကိုကကိုဆိုးမှာမတော်ပါဆိုရှင်ကနေဘာရင်းရခင်ဗျာတော်ဟိုမှာတော့ဆောင်းနေလာခဲ့မယ်ခါအလက်ကုန်တီးဘူးလိုက်သွားလीရှင်တော်လိုက်မယ်ခဏနေဦးမင်းမနာမတော်ရင်ခဏကတ်နေဦးတိတ်ကောက်နေဦးအခုသွားမယ်အမြန်ဆုံးပြန်လာအမင်းနဲ့စကားပြောရင်လိုက်မသွားနဲ့နော်အင်းမစိတ်ချဘယ်မှမသွားဘူးသွားတော့ပြန်မယ်သွားမယ်ဘေးပြန်လာဆိုးပြီဒါယူသွားမယ်ကိုကိုပို့ကြီးဟဲ့ခဏလေးနော်ဖုန်းဆက်လိုက်ပြန်လာငါလေးရှင်နောင်းလို့တခွန်းနဲ့ကြလိုက်တယ်ဘာမှပြန်ပြောရတော့ဒီပါပါဆက်ဆက်ကြည့်ဦးဟယ်လိုအခုကြီးလားလူပါအေးလူပြောကိုကြီးပါအခုလေတငယ်ချင်းတွေရောင်းနေလို့အာသူတို့နဲ့အပြောင်းလိုက်သွားမလို့အပြင်းသွားခြင်းနဲ့ဘယ်လိုသွားခြင်းလဲရောက်ရှင်သွားခြင်းလို့လေအာမကြည့်ပါနဲ့ကိုကြီးနဲ့ကြည့်ပါကိုကြီးလက်ဖို့ပြန်တော့ဟာအခုကြီးလည်းလောက်ပြီဒီနေ့လောက်ကပြန်လာရင်လက်ဖို့ပြန်နော်လိုက်သွားမှာပဲตัวเนี่ยเนี่ยอเปญมาตั้วอ่ะจ๋าล่ะพี่อ่ากูยังไม่ป่าวเนี่ยกูสิทธิ์ไม่ชอบอ่ะกูตั้วกูน็อกซ่องนี่กูเปลี่ยนน่ะมั้ยซ่องนะล่ะกูสิเนี่ยมีเสียงป่ะโอ๊ยน็อกน่ะเช่นเนาะกูจะเดินตั้วมาไม่ตั้วหรอกล่ะถ้าไม่เปล่าตะมี้บ้าเพี้ยนเนี่ยโหโหนี่
ตะเนเนเนยอมนี่โลโลอะตะเมียยุ่งเส้นตั้วจี้เส้นโลโลเปียวอ่ะทีมาอนุนุนี่เหรอบาบิโลอะเนาะเช่เบ้นี่ล่ะเด้บ่ตั้วอ่ะกูดาเว้ยเฮาเอากลับไปเว้ยอ๋อตู้คณะละป้องเปลี่ยนไปว่ะฮะเช่บ่ได้บ่ชวนน่ะมะล่ะอ๋อไม่รู้ว่ากูพ่อตัวอดีเปียวมาดูชวนน่ะเช่เนาะเปลี่ยนละเยเปลี่ยนละจี้ด้่ไม่จี้อ่ะ เอ้ยไอ้บ้านอย่างนี้เว้ยพวกเดียวสั่งนะรู้สึกไงมันดีเนี่ยมาเลยเปล่าอ่ะจ้องมันดีเลยเปล่าจ้ะคงชอบไปพูดล่ะอ๋อจ้ะไอ้บ้านอย่างนี้เว้ยทําไมเนี่ยล่ะล่ะเลยลูกไม่ได้มาอูยล่ะเนี่ยคงใช่มันชอบโดนเออได้ๆเนาะไอ้กุ้ยล่ะไอ้ด่าจิ๊ดๆๆ เสียไปสักกองเลยว่ะมิ้นอ่ะว่ะเป้ลูกก็ไม่หลอกเลยตลอดต้งน่ะก่อนเลยว่ะไม่ให้กูเสียปั้นทางตองลูกโหกูเสียเนี่ยมามาเนี่ยนี่เลยอย่าตะนาเตะผมนะต้งเนี่ยปยัตนาเตะจ๋าอะห่าเสียโหดันไปได้เองไอ้เนี้ยโหมวนเลยเด้เอ้าเป้ลูกเราเนี่ยอะเพียงถ่ายซอกไปแล้วเสียลาได้ทีเปลี่ยนลาเราเปาะปะเลยโอเคมิ้นเปียวลงอ่ะติงาเปาะตู้ต้งแล้วไม่สิกูเสียตู้แล้วไม่สิมามาอกงลงตะกาเลยกงไปตู้อ่ะตู้เลยเทมาเสียโหดันไปได้
မဟုတ်ဘူးမင်းတို့အင်တော်တက်ကငါ့ထက်ကြီးတယ်အဲ့ဒါအိုးရပြောငါတို့ကမနေ့တနေ့မှလက်ထက်တာအဲ့တော့ငါတို့ကပြူသေးတယ်ဒါကိုပြောတာရပါတယ်ကွာမင်းကြီးလေဒီမှာကိုကြီးပြန်လာပြီမင်းချစ်လင်းပြန်လာပြီဆရာဘာသာမှမကြောက်ပါဘူးဗျာนี่ว่าตะกร้านี่เป็ดท่าไงงัดอาจารย์เนเน่โต้นี่วอลุวอลุเนเน่โอเคสิครับนี่เว้ยกูเปลี่ยนละดิมีถั่วจั่วอ๋อกว่าเสียเอ๊ะเป็ดเสรีดอกไม่จ้าหว่าล่ะเสียนี่ว่าวอลุโถ่ตินเสียอ่ะก็ไม่จู้ซาบานเน่ดอกสะเล่ปี้ดอกไม่จู้ซาบานเน่ดอกเสียมะมานี่ดิตอตอกูโดดาผิดเนาะญะบาไอ้เนี้ยกูวนกล้วยไม่ติดวู้สู้ยังจนรอเสียอ๋อเนี่ยเอาตะลุงทุกข์ยอกวนနိုင်เสียอะรู้ว่ายอกหลองดิงัดตู้ไม่ตื้อยังงาไอ้ตัวเปียวจั่นสิเหมือนกว่าฮะเฮ้ยเยวรันดานี่งาจ่อเด้อเอามีซิก้าซ้อยดิโอเคเมียนกว่าเสี่ยมาไม่ผิดดิเสี่ยไม่รู้กันดิเสี่ยไอ้ไอ้เคสอะไรไม่ผิดเสี่ยปุ๊บเป็ดจ้ะจ้ะจนดุ๊กแห่หมดจ้ะฮะมิ่งกบ้าจ่อโรมิโอจุเล่สรว่าฮอลีโลวรันดานี่อัจฉิสันแลนี่จี้เจ๋ตัวละงาเล่ลงอัจฉิตีนตีไปสิกว่าโรมิโออะเต็นเนี่ยเสี่ยอะเต็นตั่วจิบองเสี่ยเอ้ยเบเน่เฮ้ยอะเต็นจิกว่ามิเนี่ยอัจฉิเนี่ยงาอ่ะโบจี้นี่ดิมิ่งกว่าตั่วละมาจนตรุอะตั่วไปแล้วซ่าเนี่ยละหมูดิเสี่ยกูหมีพี่จนซ่าเนี่ยเสี่ยไปรู้ไม่ผิดบ่เสี่ยเอ้ยโทยินเนี่ยบ่ตึบนี่ลีจั่นซ้ําบ่เนี่ยๆๆเฮ้ยมาข้างซ้ายโอเคมาโหกันมาตั่วจี้เสี่ยจองซ่องเลยนะเอ้ยฮ้อကိုကြီးရောခုနလေးကဘုရားကိုထွက်မှာတွေ့တဲ့နေမှာလေအခုတနာပါတယ်နေမှာလေတကားခုန်ပြလိုက်ပါဘာလို့တနာမှာကိုတော့တော့တော်ချွန်လို့လောက်ထားပြောအခုရောလေအရန်စာတတ်တာနေမှာလေအလုပ်ကလေပြန်လာဆိုရင်တခုစာဒီစာရေမိုးချိုးအဲ့လိုအေးအေးစည်နေညမိုးချိုးမှာတမင်းစာလို့ဘယ်လိုလဲကိုစာမင်းညာမသိအခုရောလေအရန်စာလို့ရှိရင်ဘိုက်အောင်လက်ဒီစာရှိနေမှာဆိုင်မမနဲ့ဆိုင်ရှိရယ်ဆိုင်ရှိရအောင်ဆိုင်ဟာအဲ့ဒီဆိုင်ကိုပြောတာမဟုတ်ဘူးမမလေးရဲ့ဟုတ်အဆိုင်ယောဂဘိုက်အောင်ရဲ့ယောဂကိုပြောတာလားဟုတ်လို့လားဟုတ်တယ်အဆာလွန်ရင်ဘိုက်အောင်တတ်တယ်အခုမတော့ခဲ့အခုကိုယ့်ဘဘသွားတယ်ဆိုင်ကြီးဘာတွေပေါ့ဒုက္ခအဆာလွန်လို့ဆိုင်ပေါက်တတ်တယ်အဆာလွန်လို့ရှိရင်အရန်ဆာလွန်နေလို့ရှိရင်ဘိုက်အောင်တတ်တယ်နော်ဒုက္ခပဲအခုလေးအရန်ဆာနေတာမသိဘူးยูดอบิตอบาดิดามังงาจาเทวุยาทำไมอ่ะเนี่ยซ่าจังดิพี่เหมียวเหมียวตานาลูกตู่ตะนาไปแล้วถั่วตู่อ้าซ่าตอกไปแล้วอะกูอ่ะล้วนพี่รอซ่าเลยล่ะชินเนาะบาล้วนนี่ซ่าละฮะไม่ซ่าเลยล้วนพี่รอเตยซ้อมเตยซ้อมนูเลียวบลูฉิมกูฉิยะออนซ่าล่ะล้นโลซ่าฉิฉินโลซ่าชินเนาะสกาออกตลอดตัดเลยอะล่ะยาบดุวะเลยอ่ะกูวินเลยตู้เวรนะซ่ามาซ่าเดี๋ยวดูมาเสร็จแล้วเสร็จแล้วเลยสู้ซ่าพี่ตาอาจารย์หมดเนาะ
นูเลียตัวตีบักกดมอร์นิ่งเปล่าหมดลาวะไอ้นั่นเฉยพอมั้ยลาวะจะใส่ย้อมมาเนาะเนี่ยแล้วอู้สุเมียนเนี่ยเอซีสึกาပြောလို့ရတော့ပြောထားအောင်လေอู้สุเมียนเนี่ยကျွန်တော်อยู่သိအလိုမလိုက်ပါနဲ့ညာဟုတ်တယ်အိမ်မှာသူပြောခဲ့ဆိုတော့အားလုံးကအနိုင်ယူနေတာอู้สุเมียนကျွန်တော်အလိုလိုက်တယ်လို့တော့ပြောချင်ဘူးညာကျွန်တော်နဲ့သူเนี่ยအသက်กว่าတယ်အဲသူကငယ်တော့ကျွန်တော်ကကြီးတယ်အဲ့တော့တောင်းနဲ့တောင်းကစိတ်ကဘလို့မှညီမမဟုတ်အထုံးဆိုင်ရဲ့သူကစိတ်ကောက်အဲ့ဒီစိတ်ကောက်တာကိုကျွန်တော်ချော့တာပါအဲ့လိုလည်းမဟုတ်ဘူးလေဆုမြင်ရဲ့အိမ်မှာတောင်းမှကျွန်တော်အလိုသူများခန်းခန်းနဲ့ပြောနေတာဘာပြောတော့ဦးစုမြိုင်တော့တမီးရဲ့တံကိုကောင်းကောင်းခံရရနေတူတယ်ကျွန်တော်အဲ့ဒီတံကိုခန်းနေရတာကိုကြိုက်နေတာဗျာကျွန်တော်အဆထင်တယ်ပေါ့ဗျာเออကျွန်တော်တို့လို့အလုပ်လုပ်တဲ့လူတွေဟာကိုလုပ်ချင်တဲ့အလုပ်ကိုလုပ်နေရရင်လုပ်နိုင်ရင်ပြည့်စုံပြီ။ကျန်နေတယ်ဗျာ။ကျွန်တော်အခုနုနုနဲ့အိမ်အောင်ကြတော့မှဒီမိမတယောက်နဲ့ယောက်ျားတယောက်ပေါင်းတင်လိုက်တဲ့အချိန်မှာထပ်ဖြစ်လာတဲ့နောက်အခြေအနေစိတ်ဝင်စားစရာတိတ်ကောင်းတယ်။အဲ့ဒါကိုကျွန်တော်ကြိုက်နေတာ။မင်းနုထွက်ကအိမ်ငယ်ဆုနဲ့အိမ်အောင်ကြတာအရင်ကကံကောင်းပါလေ။အဲနုကံကောင်းတဲ့ဥစုမြန်ပူတာကိုဥစုမြန်ပူကံကောင်းတာဟုတ်ပါလေဥစုမြန်အသက်ကြီးပြီမင်းအထစ်နဲ့တွေ့တော့ပျော့သွားအောင်ဟုတ်မှာဖိမင်းပျော့မနှုတ်သွားတာနှုတ်သွားတာကျွန်တော်နှစ်ပေါင်းများစွာထိန်းတာဘူးမှမပြောဘူးသူပြေးရမယ်နှုတ်နှုတ်ရှိမှဆိုအကုန်ပြေးလိုက်တာအဲ့ဒါကိုဥစုမြန်အိမ်မှာဆက်ကြည့်ပါတော်ပါဗျာအခုလို့ကြားရတာဝန်တာပါတယ်ဥစုမြန်ရဲ့ကျွန်တော်စိုးရိမ်တာကကျွန်တော်သမီးလေးရဲ့စိတ်ကောက်မှုတွေအနိုင်ယူမှုတွေကိုဥစုမြိုင်အနေနဲ့ကြားလာတော့သိမခံနိုင်ပဲကျွန်တော်သမီးလေးကိုပြစ်သွားမှာပဲကျွန်တော်စိုးရိမ်တာပါကျွန်တော်ချစ်လွန်းကြည့်လို့သူကစိတ်ပြည့်ပြီကျွန်တော်ကပြစ်သွားတယ်သူကအဲ့ရှင်တော်ဆိုတဲ့အတန်လေးကိုကျွန်တော်စွဲနေတာအဲ့ရှင်တော်ဆိုတဲ့အတန်ကိုသူဘယ်လိုမျက်နှာထားနေပဲပြောပြောဘယ်လိုစိတ်နေပဲပြောပြောကျွန်တော်ကြိုက်တယ်ကျွန်တော်အသက်ရှင်နေပြီအဲ့ဒါကြီးကြာနေပြီလို့ချူအောင်တော့ပါပြီဥစုမြန်ရဲ့ဥစုမြန်ရဲ့အချက်ကြောင်းနဲ့ကျွန်တော်ကြားရတာကျွန်တော်အပြန်ကျင်းတဲ့စိတ်တွေပေါက်လာပြီအာဆယ်ပေါင်းလူကကပြန်ဟောပြောရင်သူကြားအဲရောက်လာပြီမူလန်န်းចောင်းသားလေးတမင်လာကြွေးကြီးအာယုံထက်တယ်ဆိုတော့အဲ့ဒါအရင်ခွေးမတိုင်းနဲ့ဟုတ်တယ်မင်းဥစုမြန်ဘာမှမတိုင်ပါဘူးနော်သမီးဘက်ကပဲလင်းလင်းမမနေဘူးအရေးကြီးတာ။၎င်းနေရင်စိတ်ကောက်နေနဲ့။နေရာ၎င်းမှာအနိုင်ကျင်းတဲ့စိတ်ကိုလည်းရှော့။ရပါတယ်။ဟုတ်ကဲ့ဗပ။ဟာ။ဟာ။ဦးစောနေ။အမပြောပါနဲ့ဗျာ။ဦးစောနေကပြောနိုင်ရင်ကျွန်တော်တိုင်နေဆိုပြီးသူကစိတ်ကောက်စိတ်ကောက်ရင်ကျွန်တော်အဲ့လူကြီးသူရှိချောအောင်မနော်တော့အားနာဦးတင်ထုံးလို့ဖက်တီးလို့ဟောပြောအိမ်ပြန်ရင်းနဲ့ပြပါဗျာအေးပါဘာမှပြောတော့ပါဘူးခင်ဗျာခင်မစားအောင်လေခင်မစားလိုက်တော့ဘဘေတခါရဲ့ဝင်စားလိုက်လေဟင်းကောင်းတယ်ဟဲ့ဟုတ်လားစက်ကုံမောင်ကြီးကြောင်းရဲ့ငါပဲငါပြည့်ရဲ့ပစုံဟင်းရဲ့အရှက်ကောင်းတဲ့သုံးလေးမျိုးပါဟာသမီးသမီးဒီရင်လေးချက်တတ်တာများလားကြီးလားဝင်ဝင်ခဲ့ရလေလာလေအကိုကြီးကဘယ်လိုဆိုင်ရဘယ်လိုဟင်းမျိုးဝဲရမလဲသူကတိလာဥစ္စာခင်ဗျားတို့ကတော့အပြင်မှာပဲဆိုင်ရကဲစီဝေးကိုထုံးစားပြီးမဆက်ဘူးနော်ကဲအေးဘယ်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 ဟာဘိုးရောဘာလဲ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 ဘိုးကမဲဥစ္စာဘယ်ဦးရောလို့အောင်ရောဘိုးยามมันยาซี้อสุบลุดิซะไอ้ตัวมาปูกองเลยสิเอ้าอูยาล่ะไม่ใส่มาอูหมอบ่ลงมาอูยานี่ดาโหอ่ะเรียกมึงกันอินเนอร์แลสกอตแลนด์ดิดูไหนมีหรอดูชุ่มเลยดิมึงมาไหนดูมาแล้วไม่ชั่วอูดาแม้อังกฤษไหนมาเดวิดบันปาได้บันจะปากองหึบาบันบากองมาเลยหมอนำแม้ที่บ่ลงมาไม่ใส่หูล่ะกูอย่าดะลอกตองต่อล่ะหมอผิวๆงงๆช้อๆเลยใส่มาบ่กูอย่ากูจะไปกองไปกองเลยป่ะဟုတ်ပါဘူးဟိုမှာတိတ်တာပြောင်းပြနေနံပါတ်9နေနံပါတ်9ဟိုမှာ
ดีป่ะนี่ๆเลยนะเข้าเด้อหมอจ๊ะอ๋อดีโกมิ้วกูยกหลอกกูไม่ตั้งจีนยกอ่ะผิวแว่ผิวเนี่ยกูอยากละชอบเปียวเนี่ยแหละตัวอะยันตอราฟรีคิกมาบลูตอมันก็ไม่ดีฮะนั่นแหละจีเว้ยนี่สิกาละฟรีคิกอัจจวนกาจวนน่ะอลุเองตัวซ่าจวนน่ะอลุเองเนี่ยบ่รู้ว่าบ่สั่นเลยสั่นน่ะบ่อลุเองก็ปะสั่นไปซะมะโหฟรีคิกไล่ออกมาอะจวนน่ะกูอยากอ่าจ้าหลอนูอ่ะกูเนี่ยออมมีโล่งว่าเป็ดเยผิวบ่ลงตะมาဒီမှာကြောကုန်းကနံပါတ်ရေးတာ7ဟမ်ညံမော်လုံးတော့မ7အေးညံမော်ဟမ်ညံချက်ဟောပေါ့ကြီးရလေဓာတ်ပုံရိုက်ရင်ပါတယ်လေနောက်နားကရပ်ပြီး7တော်တော့ကိုကြီးရနောက်ချက်မပေးပါနဲ့အဲ့လောက်တော့ဘောလုံးကိုကြိုက်မိမလေးကန်နေဘောလုံးကိုကြည့်ပေါ့ကြည့်တယ်မောင်ယောက်ျားလေးဘွားတော့မှလေဒေးဗစ်ဘဟန်ပါမှတခြားဘွားကြိုက်ဘူးကကိုကြီးတော့ကိုင်ပြီးပါ။ဟာ။ကိုကြီးလည်းကိုမွေးကိုကြိုက်တော့ဟာပေတန်းပေတန်း။အပေတန်းတော်တော်တာပဲ။ကြည့်တော့ကောင်းတဲ့အမပေတန်း။ဟာ။ရှင်းတော့ပေတန်းပေတန်းနဲ့လိုက်လုံးနေ။သိလားမသိပဲနဲ့။ဒီဘက်ကငါမှဆိုလို့မှ။ဟုတ်ရဲ့။ဘာလဲမောင်တော်ဘောင်းကိုကြီးရောကိုကြီးကြိုက်သွားပြီ။ကျန်ရုပ်ပြက်ကြီးကိုကြိုက်တော့တော့ကိုင်တော့ကွာ။မကောင်းဘူးကိုကြီးက။သွားပါ။ရှင်းတော့သွားလိုက်ပါ။ဟုတ်ကဲ့။ฮัลโหลอ้าเนี่ยสวยเปาะโหมเลโกอยู่ไม่ตีกูล่ะดิอตันโหลงเลยเอ้าเปาะนี่เนี่ยတော့ဒါคลียร์เยซုံးဖြတ်ပိုင်ခွင့်เนาะวีดีโอก็လက်ခံပြီးသားဟုတ်ป่ะเอ๊ะยาပါเอ๊ะเอ้าโกอยู่เปาะนี่เนี่ยคลียร์ตีได้มั้ยล่ะเอ๊ะเราเซ่ยับได้บลูมาหูมาไม่ผิดเนาะตีเลยเอ๊ะๆตีแม่ตีแม่สกาเปล่าล่ะดิติช่วยให้เปล่าเนี่ยแล้วกิษาแล้วกิษาเนี่ยตูอ่ะเปล่าบาตันเนี่ยเปล่าเนี่ยตู้มาแม้มาชื่อเลยสรแล้วตรีแล้วท่าหนูบลูรู้เลยล่ะดิแล้วกิษาบาแล้วกิษาเลยสกาเปล่าล่ะบลูตันမျိုးเนี่ยเปล่าเนี่ยอล้นเนี่ยตูอ่ะเปล่าป่ะล่ะกูมีกิษาดิบากูมีกิษาเลยก็มาอ่าจองก็ตั้งเหมือนกันเป็ดแม่อุตนาทีโหย่าတော့นูอ่ะกูอี้มากูอี้แกมนาหลูนี่ผิดตัวตาหลูผิดตาฉิฮ่าบ้านเองนี่เนาะอ้านาแหละกว่าเนาะเมชวยกุนานี่ถั่วพี่รออเมกาซี้พี่รอนิดดอเกลือบ่องซีนี่เออซ่อมจอกไหลล่ะแล้วถึงช่องเหมือนกันลูกยังเลยตั้งลูกบ่าวไว้ลูกอย่ามาซ้าพี่ว่าดิคุยแค่ได้อยู่แกบ้ามามาลูกนี่เอ๊ะซีดานี่ちょうだいな、へ、クリア。けど、先生しようもんね。はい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 。もう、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 တော်တော်ကိုလို့ချက်သူကအရေးချင်းကြီးမှလုပ်လို့ရတာဟာလူကအရေးချင်းကြီးလို့လားဟာအရေးချင်းကြီးလို့ပြောတာမျိုးသူအလုပ်များတယ်အလုပ်ရှုပ်တယ်ကုမ္ပဏီတစ်ခုရဲ့ကြီးကျယ်ဖို့ကသူ့ပုံအရေးချင်းနဲ့နိုင်ပြီတောင်ပြောတာသိဘူးကွာအကိုညအဲ့လိုယုံခေါင်းနဲ့ဆိုင်တွေ့ရွတ်တာလုံတယ်သူကြည့်ကြအဲ့ဒါမှသူ့နေရာမှာဝင်လို့လုံးမဟုတ်ဘူးသူကမျက်လုံးသာပြူတယ်မျက်စိကမှုန့်ပြီးနားကလည်းလေးအောင်ကပ်အဲ့ဆိုဘာပြောလို့အလုပ်ခဏသူကောင်းတယ်ကောင်းတယ်ရေးအားပြီးကောင်းကောင်းမရအောင်ကွာအလုပ်ထုတ်ပြလိုက်တော့ဟာထုတ်ပြလိုက်ပြီဆိုရင်လေဒီချောင်းမရှိပြောလိုက်ကွာလုံးထုတ်လိုက်လို့ရှိရင်တခြားကုမ္ပဏီကလည်းလာပါလာမယ်ဒီမှာသူ့လူမျိုးရှာတယ်ဟုတ်တယ်အလုံးမထုတ်ချင်လို့စင်ကြီးရှောက်ပေးလာမဟုတ်ဘူးပြောပြတာဒီ secretary လုပ်ပြီးလုပ်များတဲ့အကြောင်းပြောပြတယ်ဟုတ်ကွာလို့လုပ်လို့ကြအိမ်မှာနေရတယ်တော်တော်ပြင်းတော့အကိုကြီးကတနေကိုပြန်လာမလားပဲနဲ့ပြင်းရင်ဒီလိုလို့ကိုကြီးမနဲ့ယုံလာတဲ့အခါကျရင်
นูไลค์แกดีนาดิมาไฉน้ำนี่ดิฉิงกูอีกูอีเนี่ยขอนี่ไม่ต้องไม่ต้องนี่แหละซาซาออกไปเลยโอ้ดูงาไม่มาเป็นมามาสู่ตัวกว่าว้าสะดุดอ่ะเช่นเนาะปีนาเมกล่ะลูกโกลูกดาวในเนี่ยมายินจีเนี่ยดีตะกาดุเลยโกลูกโกลูกเนาะมาสะดิเป็ดกูตั๊บเป็ดข้ามล่ะไม่ข้ามล่ะลูกนี่เนี่ยเส้นอ่ะเส้นน่ะกูไปเส้นน่ะกูสุญญ์เนี่ยโหลเลยเนี่ยนอกจากนี้啊，没弄，这等于收兵的了，对了呀。哈哈哈哈哈哈。你怎么没弄 ？OK， 不用了。啊，哦，我准备看你阿罗啊，叫你叫来呀。看阿罗叫你来，不过来叫来呀。哈哈哈哈哈。我准备啊，看你阿罗啊，叫你叫来啊。嗯，没弄，那太早没弄。不会，两个人买一部。哎呀，我这等于要收兵的，没你路呀。对面，呀，还有没有啊？我宝马，路过你来看你啊。啊。啥玩意儿？这都是啥玩意儿？我肯定没有这边酒店，这个我输了。哦，多少路要来呀？把外地兵我包抓吧。ยาบาดิสิสุเมียงเนี่ยตวยลงเอซินสกาที่เจอสินอ๋อโอเคๆครับสุเมียงอ๋อยาจิมาตะกาลีเนเน่เปียวหมดจิเปียวบ่ายาบาดิเปียวโหด่าจิมาตุมาลีเลยจ้องปี้ตัวเลยจ้องปี้ตัวတော့สิบวายีโหสိတ်ဝင်ซ่าเลยถ้ามันตูบ้ามาน้ําเลยบ้ามาเลยมาตับด่าอุสุเมียงเนี่ยตวยไปผู้ห่าอะกูตะคาเลยเว้ยอุสุเมียงเนี่ยอะไล่ป่ะดิสิอ๋อကောင်းတော့အတိုင်ငယ်ငယ်ရွရွနဲ့ဒီစီးပွားရေးလုပ်ငန်းကိုစိတ်ဝင်စားတယ်ဆိုတာကောင်းတယ်အဲ့တော့သူကစီးပွားရေးကိုဘယ်လောက်ဒီစိတ်ဝင်စားတာလဲဘယ်ဘုံဘယ်နည်းဘယ်လိုတွေလေ့လာထားလဲသိချင်တယ်အန်ကဲစီးပွားရေးနဲ့ပတ်သက်တဲ့အင်တာဗျူးတွေကျွန်မဖတ်ရပါတယ်အန်ကဲဖြေတွေကျွန်မကြိုက်ဟုတ်တော့လဲဟုတ်ပါဟာဘာဘောမလဲဗျာကျွန်တော်ဘောမင်းဘောကောင်းကောင်းလေးကောင်းဆောင်နေပါဆိုင်ဒီကနေ့တည်းတည်းချစ်တယ်တော့ရှစ်တော့ဘောဟုတ်လားဒါကဒီမင်းနာမည်ဘူးလို့ကိုယ်ကိုကိုတွေ့ဟုတ်ပြီအဲ့တော့စီးပွားရေးနဲ့ပတ်သက်ပြီးတကယ်လို့အငယ်ကြီးကအတွေ့အကြုံမင်းမြတ်မဲ့ပါညာဆိုဘယ်လိုဆက်သွယ်ရမလဲလိမ့်စာပဲတော်တာမေးဟုတ်เนาะဟာတိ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 စကားရလေပြောနေလိုက်တာသူပကံနေငရုပ်တိမောက်ထရတာမမြင်တော့ဘူးစကားပြောတာမဟုတ်ဘူးလေ तू ကစီးပွားရေးကိုပတ်သက်ပြီးတော့ဒီအရွယ်လေးနဲ့ तू ကပညာလူချင်းဆိုကိုကြီးတို့ကဒါအတွေ့အကြုံရှိတာသင်ပြရမှာဝတရားပဲမသိပြောမယ်ဆိုနည်းနည်းပါးပါးပြောလဲရပါတယ်ပြောနေလိုက်တာစကားရလေရေပတ်မဝင်မယ်မိမတရားလို့ဘေးနားမှာရှိနေတော့ဆောင်ရှင်တော့ပြောစက်ကူလားအဲ့အဲ့ရှင်တော့ဆိုတာကိုနောက်ကိုကြီးနဲ့နူးနဲ့နှစ်ယောက်တည်းရှိတဲ့အချိန်ကျမှရှင်တော့ဒီစီကနာကနာရှင်တော့ရှင်တော့မလုပ်နဲ့ကိုကြီးတော့ပါပဲဘာဖြစ်လဲမကျင်နဲ့တော့ပြောမှာပဲသူချစ်သူချစ်လဲကိုကြီးမင်းနဲ့လည်းနေပါထောက်လေမထောက်ဘူးကွာပြောရစိတ်တော့ဟာရှင်တော့ကောင်းပါဘူးကွာလာလာမလို့လေတော့တော့ပါကြီးမပြောတော့ပါဘူးခင်ဗျတောင်းပါမယ်နော်အားမလေးခင်ဗျာရှင်တော့ဟုတ်ကဲ့ခင်ဗျာတော်ပြီပါမင်းတော့ဘာလို့ကိုကြီးစီးရစ်တော့မလဲဟုတ်ပါဘူးမကြာခင်မှာသူ့ရဲ့ဆက်ကဖီလွတ်တော့မယ်ဆိုတော့ဒါတော့သိထားချင်တာပေါ့ကလေးရလိုချင်တာပါရှိနေယူဈေးတော့မကြည့်စင်ဟာဆက်ကားရရတယ်အခုပြောချင်သောအားကြီးပြီးတော့မင်းနည်းစဉ်းစားသမှာဟိုလေ9 9 9လေဟာ9 9 9လေဟာ
ပါလားရှင်ဟုတ်ကဲ့ပါဟိုမင်းတို့ထွက်မဲ့တွေ့ကြလို့ပါမရှိပါလေခဏလေးကြိုင်တာနော်မမလေးတွေ့ခဲ့တယ်ဟဲ့အမလာပြောဟာနင်တို့ငါတို့နေကိုယူတွေ့ခဲ့တယ်တိလားမမတွေ့ခဲ့ရတယ်ဟာမကတခုမှာကောင်းမလေးတယောက်နဲ့ဟမ်အဲ့ဒါဘာတူလဲဟာပဲတိမလဲဟာပုံစံတော့မိုက်စာနော်ဘယ်လိုပုံစံလဲငါ့ကိုပြောပြအဲသူကအရက်ကခန့်မြင့်မြင့်ဟာခဏထူစီးတာဟာခဏထူစီးတာလားလေ ဟိုအဲ့နဲ့သူစီးတာလာမသိဘူးလားရက်ကတော့မြင့်တယ်အဲညလုံးကပြူးတယ်အသားကညိုတယ်စပင်းရတော့လေးကိုသိအရှင်လက်မောင်ဟိုတော်လေးလက်မောင်ကအဲဟာတော်ပြီးတော်ပြီးမပြောနဲ့တော့အဲ့လိုဆိုငါသိပြီဘယ်သူလဲဆိုငါသိသွားပြီသူတို့ကဘယ်လိုအနေထားမှာရှိလဲအချင်းတွေကဘယ်သိမလဲဟာနေကိုကြီးရလေအဲ့ကောင်မလေးကိုမင်းကလေးတုံးဆောင်ပစ္စည်းတွေဝယ်ပေးနေတာအဲ့ငါ့ကိုတွေ့ခဲ့တာဟာကြည့်စမ်း เออนินทาไว้มะล่ะจริงๆเว้ยถามมาเลยอกูอยากโหกองมาเนี่ยอดุๆชอบตัวเนี่ยแหละเอ๊ะกองมาเลยเอ๊ะกองมามาเลยโหกะเลียสวยๆแล้วกองมาป่ะอ๋อหุบดิหุบดิอกูอยากอลุกิษาสิรู้สิไอ้นิ่มมาเนี่ยอดุๆตั้วถ่าได้จ้ะเลยหุบดิเอ้าไม่จิ่นแน่โหลไม่จิ่นจิ่นโหลนูอ่ะไอ้เนี่ยเว่มะโหล ตั้วยอตั้วท้ายตั้วတော့ကျွန်တော်မကြည့်စောတော့ဟုတ်ဆရာဟဲ့ပါဆရာလေမဆရာကြီးလာပြွင့်လေကွာဟာဆရာဟိုတကားအခွင့်လို့မရဘူးဆရာ อ่าเป็ดเปลี่ยนมั้ยล่ะมิ้นท์ก็เลยกว่าอ้านี่เปลี่ยนหมดอลกานี่แม้มมานาไปกัดกันนี่เลยเอ็งอ่ะใส่พี่ตุ๊กอ่าบ่ฮู้เสียเอ้มะมาเลียเสียโอฉันเนี่ยลงมามวนเน่เด้เอ้บ่ฮู้อ่าเราจนเราแล้วไม่รู้เสียเลยต่อตองตูโกไรขับพี่ต่อตองตูอยู่ตัวไปอ่านู่นอ่ะกว่าบ่รู้ผิดตาเลยอ่าจนเราไม่น่าส่งไปแล้วเสียเปลี่ยนลาลูกสิฉันเนี่ยโอมวนโบเปียวเด้เอ้ามิ้นท์อมีนกัดลูกผิดมั้ยเดี๋ยวมากูอีหลายตุ๊
เว้ยน้องเอาจมักกูได้ไปท้าไข่นะရှင်ဝင်มาแกเนี่ยพาบาลุลุเลยกูอีบาลุลุเลยกว่าบาบาลุลุเลยแหละกูก็ไม่ติล่ะพามามาลุลุบามาไม่ติရှင်ดีเนี่ยกัลยาเนี่ยเบยชอบตัวเลยเปียวอ๋ออลุกิซาโหตัวดีตัวตลอดเมี้ยวตัวเลยกว่าแล้วสั่งไว้ไปแล้วอะอลุล่ะหึแล้วสั่งไว้ไปแล้วไม่รู้ติเลยไม่รู้มีรู้เลยตลอดติอ่ะมาเนี่ยไม่รู้มีอ่ะมาเนี่ยจมักไอ้งั้นมาเนี่ยแม้ရှင်พาลุเลยเบยตัวซออ้าลุติเลยရှင်อเป็ดกูရ
အခုကလျာဆွေကိုနုနုကအလုတ်ထုတ်ခိုင်းတယ်မလားအဲ့တော့သူ့ကိုအလုတ်ထုတ်တဲ့ညမှာကိုကြီးတွေအခက်ခဲရှိတယ်သူကအလုတ်လုတ်လာကြပြီမင်းအလုတ်ထွက်ဆိုလို့ရှိရင်ကိုကြီးကိုမျက်နှာပြက်မှာပေါ့အဲ့တော့သူ့ကိုဖားတာရှင်ဖားနေကြမလို့အဲ့မိမအလုတ်ထုတ်မယ်ဆိုမျက်နှာထုတ်အဲ့နေရာကျွန်မဝင်လုပ်မယ်တို့ပြောပြီးပြီမလားဟာနူနူကဘာလို့မလုပ်တာဖြစ်နေအဲ့ဒီအတွေးမှုနေရာသွားလို့ကိုကြီးစီးပွားပြက်မှာပေါ့လိမ့်ပါလေအဲ့ဒါလေကျမဘာမှနားမလဲသူ့အလုပ်ထုတ်မလားမထုတ်ဘူးလားပြောရှင်အဲ့သူ့ကိုလေအလုပ်မထုတ်ဘူးဆိုတော့တက်တက်တော့အိမ်ကိုပြန်လာခဲနေတော့အဲ့လိုတော့မလုပ်နဲ့ကဲကဲကဲဒါတော့ပြောမင်းရရင်လေထုတ်ပြစ်မယ်နော်ထုတ်လိုက်ရှင်လွယ်လွယ်နဲ့တော့ခရီးမပေးနဲ့နော်ပေးပါလေနူနူရေးပြီးရောအဲ့ဒါဆိုရင်လေကိုဝင်းနိုင်တော့လာခါနာနူကိုကြီးလွန်းလာပြောနော်တော်လာอยู่တဲ့ဟာဟုတ်ဟုတ်ဟုတ်ကလားဆရာရေမိဒီအိမ်တထေးပါကွာဒီအိမ်ပိုင်ရှင်တထေးကပြောနေတာဟုတ်ဥမာမင်းမမဒီမှာဖုံးဆက်နေတော့သွားပေးကြရနော်ဆရာပေးကြရလေဟုတ်မြန်မြန်သွားဟုတ်ကဲ့ဆရာကလေးရယ်အိမ်မှာလောက်ဆက်ဆံလို့ပြန်ကြတော့ပါရဲ့။ရရရထိုင်ထိုင်ထိုင်ကနားထိုင်။ဟိုဟိုနေရာပြောင်းရွှေ့လို့ပြောတာပြော။ဟိုအင်္ဂါမြေသမီးညီမထုတ်က
ဒီကလျာခုလုပ်နေတဲ့ secretary နေရာကိုတော်စိတ်ဝင်စားတယ်။အင်္ဂလိပ်ဒီစီးပွားရေးလုပ်ငန်းမှာသူအမိကပါလို့ချင်တယ်တဲ့။အဲ့တော့ဒီ secretary လုပ်ဖို့အဲစိတ်ပါဝင်စားတာလုပ်ပြီးတော့အဲ့တော့ဟိုကလျာကိုတခြားနေရာရွှေ့ပြီးတော့အငဲကိုကလျာတစ်ခုတော့ပြောပြစေ။အငဲက secretary နေရာကိုကလျာတာဝန်ယူပြီးအလုပ်လုပ်ခဲ့တာ။ကလျာကိုရန်ဒီလုပ်ကိုစိတ်ဝင်စားလို့လက်ခံပြီးမှအလုပ်လုပ်ခဲ့တာပါ။ဟုတ်ကလေးရောဒီနေရာမှာတောင်းမပေးနိုင်တော့ဘူးဆိုရင်လည်းတခြားနေရာတွေမှာပြောင်းပေးဖို့မစဉ်းစားပါနဲ့တော့အန်ကယ်ကလေးရအတွက်နဲ့အန်ကယ်မှာလည်းအလုပ်ပို့ပါတယ်ကလေးရကိုလည်းတခြားကံပြေတွေက secretary နေရာမှာတာဝန်ယူပေးဖို့ကန့်လန့်ထားတယ်အများကြီးရှိတယ်ညာနေအန်ကယ်တို့ကလည်းအကျိုးပေးတာရှိတယ်လေအလုပ်ပို့တာအဆင်ပြေတာလည်းအများကြီးရှိတယ်အဲ့တော့အခုလိုပြောရတာလည်းဒီဟိုနုနုအမိနဲ့အခုအကက်ဒီ secretary အလုပ်ပို့သူကပြောတော့လေအဲ့ကိုကြီးကောမနီယာကလျာဆွေရစက်ကတရီနေရာမှာဆက်ပြီးတောင်းဝန်ပေးနိုင်တော့ဆိုတော့ဟိုကုမ္ပဏီကစပြီးအလုပ်ဖြုတ်တယ်ဆိုရင်ထုံးစံအရာလေး3လကကြိုပြီးထုတ်တာပါအဲ့ဒါတစ်ခါလေးလုပ်ပြီးလာမယ်နော်မလိုပါဘူးမန်းနုထွတ်အန်ကန်နဲ့ကလျာကျမ်းမှာဒါလုံးဝမလိုဘူးမန်းနုထွတ်ကလျာခွင့်ပြုပါအောင်နော်အန်ကန်ကလျာတစ်ခါလေးဆက်ခဲ့ပါတယ်ကလေးရပြောက်တော့ကိုတင်းဝေလိုကုန်းကြီးရောက်သွားပြီ။ကလေးရကိုလှုပ်ထုတ်တာတော့မှားလားတင်းနေ။ကျွန်တော်လည်းမထုတ်ချင်ဘူး။ဒါနဲ့မထုတ်ရင်ကျွန်တော်တို့အိမ်တော်ကြီးကအကြီးကျယ်ပြဿနာတက်မယ်။အဲ့ဒါကြောင့်မထုတ်ချင်ဘူးထုတ်။ဟုတ်တယ်ကဲ။ကျွန်တော်တို့ကုန်းကြီးကကလေးရဆွေလိုလူတယောက်ကတော့ရှိတယ်။ဘုစုနေ။ခင်ဗျားနုနုချစ်တယ်ဆိုရင်လိုလက်ခင်တာများနေပြီတော့။ဟာ။ဒါဘာမှမဟုတ်ဘူး။ထချစ်စရာအများကြီးရှိတယ်။အခုအလုပ်နဲ့ဆက်တယ်။သူကကျွန်တော်နားမှာကျွန်တော်အကူညီပေးချင်တယ်ကျွန်တော်အလုပ်တယ်။အော်နီးကနေဖို့ရတယ်ဒီဆက်ကတိနေရာပဲရှိတယ်။အဲ့တော့သူကကျွန်တော်ပန့်ဖို့မယ်၊ကူညီမယ်၊အလုပ်ငန်းတွေတိုးတက်အောင်။သူကချက်မြက်တယ်လေ။ရုပ်တရက်ကြီးဆိုတော့နုနုကဆက်ကတိနေရာလုပ်နိုင်မှာမလားဗျာ။ချုပ်သိမ်းမေးမှာပေါ့။ဗျာပင်မနေမှာဗျာ။ဩော်ကူမေးမှာဗျာ။ကျွန်တော်ချစ်တယ်လေ။ဤစုမြိုင်ခင်ဗျာချစ်တာနဲ့အလိုလိုက်တာကိုခွဲခြားဖို့လိုပြီးတင်တယ်ခွဲခြားချင်ပါဦးဗျာတခုတည်းပဲထားမှာဖြစ်ပြီကျတို့အသက်ကြီးလာအဲ့လိုခွဲခြားနေချစ်ရမှာမဟုတ်တခုတည်းထားကြောက်ချစ်ပြစ်ပြီဟေးအဲ့ဒါဆိုခင်ဗျာရှစ်ကြောက်ခန်းအောင်ပါခန်းခန်းဗျာကျတို့ကနူးနူးနဲ့ပတ်တဲ့ခန်းကိုခန်းမယ်အလောက်ကြီးတော့မလုပ်နိုင်ဘူးဗျာဒီတဲ့ရေးကြီးတဲ့ကိစ္စတွေမှာဝင်ဆွတ်ဖက်လိုက်ခင်ဗျာမျက်နှာပြစ်စဖြစ်သွားဩခင်ဗျာလည်းစိတ်ပူနေဗျာဒီစီးပွားရေးလုပ်ငန်းတွေအလုပ်ထဲတော့ဘယ်အဝင်ခံမလဲနူးနူးအောင်အလောက်ထိမမိုက်မဲပါဘူးပြောလို့ရမှာခင်ဗျားအ short ပေးတဲ့ပုံမှာနုနုကနိုင်မှာဗောဗျာဟာခင်ဗျားတို့ကြည့်ရနုနုထုတ်အပေါ်မှာအမြင်မကြည့်နိုင်ဘူးဖြစ်နေအဲ့တော့ကြုတ်ကိုဘာလို့စင်ကျင်လဲပြောစကပုံတစ်ခုရှိတယ်ဗျာအားကြီးတယ်မှာဘာလို့မလို့စာပြီးဟောပြောပဲလားနောက်တော့မယားနေစာကြောင်းသေးမှာတဲ့အဲ့ပါဟုတ်တယ်ဟုတ်တယ်သူပြောတာဟုတ်တယ်ခင်ဗျားဘက်ကပိုက်ဖို့လိုတယ်ဗျာနုနုကျွန်တော်လက်ထပ်ထားအာသူနဲ့ကျွန်တော်နဲ့လင်းမရတော့အိမ်မှာရောက်တယ်အာဒါကြီးတော့မဟုတ်ဘူးဗျာဘာပြောလဲမမရတာနဲ့ခင်ဗျားစကားတီးဖို့ပြောတာကျုပ်မိမရတော့လေကျွန်တော်ကောင်းပြီလားကျွန်တော်နုနုထူရှင်ကြောင်နေတာဗျာဟာနုနုတော့ကျွန်တော်တွေးတယ်ရဲ့ဆိုကျွန်တော်ကြည့်ရဲ့ဟာမဟုတ်ပါဘူးကုစုမြေရဲ့ခင်ဗျားကြောင်တတ်ခဲ့တာလည်းမဟုတ်ဘူးဘာလို့ပဲဘာဖြစ်တာခင်ဗျားကိုလေမိမရှိမှကြောက်တော့လို့ပြောလို့ပြောတာဗျာကျွန်တော်ကိုနုနုထုတ်ကကြောက်ဟုတ်ပါတော့စောစောစီးပြပြောရှင်းပြီညနေသူအရန်အိပ်ပြောနေချိန်မှာကျွန်တော်ကြောင်နှစ်ကောင်ကန်တာတော့ဟုတ်လားတော်တော်ယူလို့ပြန်ရဲ့ခင်ဗျာပြောလို့နားဝေးလိမ့်မယ်ဗျာခင်ဗျားကလည်းလူရင်းကမပြောပဲဘူးဗျာဘယ်လိုဆိုထပ်ပြောတယ်ဒီမှာကိုစမေတချို့မိမတွေကညယောက်ျားအရက်ပြောရမ်းတော့ကြောက်တာဗျာအော်ခင်ဗျားလို့ငူရမ်းတာဟုတ်တယ်ကျွန်တော်ညို့ခင်ဗျားပေးပါအာဖြစ်နေမှာကျွန်တော်မအရင်မတော့ကျွန်တော်အရင်မတော့တာသိတယ်ဗျဘုရောဗျာဒါကဘာခိုင်းတာမလဲမတော့တဲ့တော့တဲ့ချင်ဆောင်လိုက်တော့တဲ့ချင်ဆောင်ဟုတ်ပါအဲ့တော့တော့တဲ့ချင်ဆောင်ကျွန်တော်ဘာဖြစ်မလဲဥစုမြိုင်ခမားကိုလူးလူးကအခုလိုချစ်နေတာတဲ့ချစ်ကြောက်ယူသေးဆိုပိုမကောင်းဘူးလားအဲ့ဒါဆိုပိုပြောစရာကောင်းတော့စမ်းကြည့်လိုက်ပါThank you.
ตอกหลุดหมดเลยเสียตอกหลุดเลยเสียแล้วไม่ตอกแต่เพลเนี่ยนี่ก็ไม่ตอกแล้วกูตอกแต่ดิเข้าหลุดล่ะแกเจอล่ะเข้าหลุดบ่ทำไมไม่ยอมนั่งอยู่ไม่เย็นน่ะตลอดเนาะเสียตอกหลุดแล้วเราหมูอ่ะไอ้เจ้าก็บาเพลเราตอกแต่เลยเส้นเนี่ยเราตอกแล้วบ่เส้นเนี่ยหลุดเฮ้ยบาเส้นเนี่ยบาเส้นเนี่ยเสียชีวิตเส้นเนี่ยดีกองนี้ชื่อเราไม่ได้จับกูกว่า ดีกองนี้อ่ะชิโลอควยเป็นเราอยู่แหละชิโลโหลไล่ดาวเว้ยว่าเนี่ยกูดีกองเส้นเนี่ยเดี๋ยวนัวสุยสุเมียนก็บดุมาปุยไปกูรู้อย่างนี้เออเราไม่เจอแล้วเราตอกล่ะอ๋ออะล่ะดาวมูหวังแล้วบลาตอกล่ะโหลเลยหึต้องไปคว่ยอ่ะ เนี่ยตอกกันแล้วแต่เล่าดอกไม่ติดอย่างรู้หมูอ่ะค่ะเมียบูฮะตรงไปกว่าอู้นู่นเลยเล่าบีอ่ะตรงนั้นชุบมูอ่ะว่าตรงไปกว่าไม่รู้ตะลงตะลงแล้วพี่ดิไม่หวานใช่เปล่าเจนหมูอ่ะตอกล่ะครับพี่ครับล่ะเอ้เตี่ยวแท้เปล่านี่รู้สิเนี่ยอพอไม่ใช่มาซะโหลนะซีซั่นไปอยู่มั้ยล่ะอพอเสียซีซั่นไปอยู่ล่ะเท่าล่ะแกล่ะแกอ้าวทูออกนี่ล่ะแกล่ะเปล่ามารู้รู้เลยนะมารู้รู้เลย เล่นเนี่ยเมียสว่าชื่อตัวนอกไล่เมียอ่ะเลยอะกูอยากมูไปแม่ฮะนี่มันครับเดี๋ยวเอาไม่รู้เนี่ยไม่เคลียร์ยังไม่ตอบเลยตอบมาไว้ครับพี่เลยไอ้มาตอบดอกพุ่งมาเหมียวอะกูอยากตอบอ่ะเดี๋ยวไม่ตอบมาเลยอะกูอยากมาตอบกูอยากตอบจังๆแล้วมูจังๆแล้วอ่ะไอ้นี่ยัดดิลองฉ่าอ่ะมันน้ำเอาไม่เอาเลยหรอกจ้ะชิวอ่ะโหลุยเลยตูรู้ดิไม่เอาไป เช่นเนาะขะเหมียมาเลยจ้ะกางก้องหลุยอ่ะนูยัดตะมาผิดตัวไม่รู้เปียไม่รู้จอกเลยเปียอ่าไม่รู้จอกหมดขะเหมียมันจะเอาไว้เหมี่ยวเลยอีเหมียวมูเจียงซองเลยอ่ากูยี้เลยยัดตะมาดีห้องกองกูว่าพอพี่ตอกกูปลิ้งเลยหมดโดกขะเหมียมาเนี่ยช่วยอ่าตะโนที่มาท้าอูยอ่านูหลุขะเหมียมาบ่รู้ชุดเลยจ้ะตะโนแท้ๆมีเลยอ่ะจนเราขะเหมียมาซ้ําตัดเจออมเนี่ยหลุนูว่าขะเหมียมาจอกนี่อยู่ทีน่ะจนเราก็กูจอกหลุผิดนี่พี่เปียกูแก
ခင်ဗျာရမတော့တယ်အိုင်တယ်တော့လို့တော့ခင်ဗျာလေဒီပေါ်တော့ဟာကိုကပလင်းနဲ့မော့မယ်လို့ဒီလိုမှဝန်မခံဘူးဒုက္ခတွေဖြစ်သွားမှာပေါ့ဒီမဲဟမ်ခင်ဗျာမိန်းမချစ်ကြောက်ရိုတည်အောင်လုပ်ချင်တယ်ကျွန်တော်ညှို့တော့ရက်တော့ဆရာမလို့ဟာကြောက်တော့မလို့နော်ဘာလဲပြောခင်ဗျာအိမ်မွားစင်ဟာမြေအရင်မူးရောင်ဆောင်တာတဲ့ပူဆုံးနေပါလားနေနေနဲ့အိုးရိမ်မဖြစ်အောင်အစင်းဘူးဗျာခင်ဗျားကအပီးပိုင်ဆင်းခိုင်းတယ်မဟုတ်ပါဘူးဗျာခဏလေးဆင်းခိုင်းတာပါခဏလေးဘယ်လိုဆင်းရမလဲဘယ်လိုဆင်းရမလဲခင်ဗျားအင်းရလေခဏလေးဆင်းဘာကြောင့်ဆင်းရလဲပြောတော့ခင်ဗျားလေဗျာကျွန်တော်ပြောနားတော့အင်းနားတော့ခင်ဗျားကနုနုကိုစိတ်ဆိုးတာပဲဖြစ်ဖြစ်နုနုကခင်ဗျားကိုစိတ်ဆိုးတာဖြစ်ဖြစ်ခဏအိမ်ပေါ်ကခဏလေးဆင်းလာပြီဗျာအာဆင်းကျွန်တော်နဲ့နုနုနဲ့ခွဲနေကျွန်တော်ခွဲနေမှုဗျာအေးလေခင်ဗျားလူပဲပေါ့ตัวละเค้าเหมียวคว้านไหนอ๋อบ่เอ้ยတော့เค้าไม่ရှိတဲ့အချိန်မှာတယောက်တည်းအားငယ်စိတ်တွေဝင်လာမယ်စိုးရင်စိတ်တွေပေါ်လာမယ်အဲ့တော့မှာခင်ဗျားရဲ့တန်ဖိုးယောက်ျားတယောက်ရဲ့တန်ဖိုးဆိုတော့ပိုတိလာနေတယ်ခင်ဗျားပိုချစ်လာလိမ့်မယ်ညာတယောက်တကွဲဝေးကြမှာချစ်လာဘာလို့မှာလဲတန်ဖိုးတည်ဘာလို့မှာလဲခင်ဗျားအကြံလေဗျာဩခင်ဗျားရှူလိုက်လာမယ်လေဗျာလိုက်လာပြီတော့哦ไล่ๆไปแล้วขะเนี่ยดูเลโกไกลไปอ๋อนูเปี่ยวได้เนี่ยอ้างเลยกูนี่เปลี่ยนไล่ขึ้นกว่าด่าสิพี่ขะเนี่ยเออจ๊อๆๆๆๆๆแซ่บเหมือนเดิมจ๊อพี่จ๊อๆขะเนี่ยเอาใจฉินละเนี่ยโอ้พี่จ๊อเลิกไม่เลิกกูไม่เปลี่ยวดูจ๊อซึ้งซ่าเลยดีจังนะครับสุดเอาลงจิเลยครับนี่ว่าขณะนี้กูเลยจ๊อแม่มาลาจ้วยเลยถ้าจ้วยในคําดีเจ้านี่เดี๋ยวมันประสาทมาห่าเลยเนาะโอเคเปลี่ยว怎么不想去了？阿彪嘛？怎么明明不讲我，又讲我？哎呀，昨天晚上我多累。我不想，明明而且你怎么不讲我？快点，爹爹。爹爹，你都老早怎么了？我，哎呀，你怎么了？我怎么了？我昨天晚上我都不想回来的，对吧？好了，你在这边。明天也你都要回来。
နှစ်ယောက်လောက်ရမယ်နေရတယောက်ကတာဝန်ယူရဆိုဘယ်အဆင်ပြေနိုင်မှာမလဲမျက်နှာကြာရှင်ဒုဘက်ကပဲနေတာပါအေးမိမိနေမကောင်းဆိုရင်လည်းတပတ်တီတီမျိုးခွင့်ပေးလိုက်မယ်နော်ဒီတပတ်အတွင်းမှာကိစ္စတွေပြီးအောင်လုပ်ခဲ့တပတ်ကျော်လို့မင်းအလုပ်မစင်းနိုင်ဘူးဆိုရင်အလုပ်ကထုတ်လိုက်ပြီးတော့မင်းသဘောပေါက်လိုက်တော့အာမင်းတို့အဲ့လိုတော့လုပ်မလို့လေရှင်တော့လောက်သမားတွေအုပ်ချုပ်တယ်ဆိုတော့စီကန်းရှာမယ်ပြတ်သားရမယ်ဟုတ်ကဲ့ဟိုကူကူပြရအောင်စစ်စစ်ပြေးဘုဆင်းမြန်ကျွန်တော်တို့ဆိုင်တွေအလှကုန်ပစ္စည်းနဲ့အဝတ်ထည်တွေကိုဆိုင်မှာတင်ပြီးရောင်းပေးဖို့အတွက်လာပြောဆက်သွယ်ပါမယ်အဲ့ဒါဦးစစ်မြန်သဘောထားကိုသိကြပါလေတဲ့အားကိုစင်းနေတယ်ဘုလားဟုတ်ကဲ့ဟုတ်ပြီအဲ့တော့ကျွန်တော်ကသိကြတာသူတို့တင်မဲ့အမျိုးအစားပစ္စည်းရဲ့နောက်ဈေးကွက်ထဲမှာပေးတဲ့ဒူဒူစားသုံးပြီးစေဝင်စားမှုရှိပြီကျွန်တော်ဒီလိုပြောရတာကကျွန်တော်စီမံလာတင်ပြီးတော့မရောအောင်ဆိုရင်ဆိုင်ရလကားကြီးဖြစ်နေမှာဗျာအဲ့ဒီပစ္စည်းတွေကိုကျွန်မတို့တင်ရောက်ပြီးတဲ့ဆိုအချိုးမြက်ကပြင်ရအောင်ဟိုလာတင်တဲ့ကုန်ပစ္စည်းရဲ့မျိုးစားဝင်လို့ဒီလိုပတ်စံရှာတယ်ကိုရတယ်ပတ်စံနဲ့ကလည်းနဲတာပေါ့တစ်ခွက်စီလည်းရမှလောက်ပါကိုကစီးလေးနေဆိုင်ကိုကတော့ဆိုင်တိုင်းညာဆိုင်တာတော့စီးရမှာလားမမီဘာဒီလိုပြောနေရတာသူတို့နားနယ်တယ်ဒီပြောကြပါစီဖီဖီရတမီးရစကရက်ထရီရဆောင်ပြောလို့ရပါတယ်ဟိုအခုအဲ့ဒီလူကျွန်တော်စီကိုလွတ်လိုက်ဗျာကျွန်တော်တို့ချင်းပြောတော့မယ်နော်ဟုတ်ပြီဟုတ်ကဲ့ကျွန်တော်ပြောထားတဲ့ရေသန်းထုတ်ဖို့ကိစ္စစဉ်းစားပြီးစဉ်းစားပြီးပြီကျွန်တော်ကြိုက်တယ်ဗျာဘလို့စဉ်းစားနေပါနဲ့တော့ရေသန်းနေရပြန်အများကြီးပဲကိုလုံတော့တော်တော်နောက်ကျနေတယ်လုံးနေနောက်ကျရင်လို့ပဲဟုတ်မယ်ကိုကြီးတို့ကသူများနောက်မှာလုတ်တယ်ဆိုပြီးမှကိုရှေ့ကဘယ်သူတွေဘာလို့လဲဆိုလေ့လာပြီးမှသူများလည်းကြောက်အောင်လုပ်မှာပေါ့ကြားပါတယ်နာမည်တရားဖြစ်အများကြီးပဲနာမည်လေးတစ်ခုပေးဖို့စဉ်းစားရင်တော့တော်တော်အုံနောက်စားကြားတယ်တော်ပြီလုံးနေပြောမယ်ဆိုရင်အင်ဂျင်ကိုမြောင်းလေးရှိပြောတယ်။သူကဒါရှင်ရီလုံနေကြတာပဲ။သူတို့လုတ်ချင်တယ်လို့လည်းသူတို့မှပြောခွင့်ရှိတာ။ဘယ်လိုလုံနေချို့။အင်ဂျင်ကိုမြောင်းလေးကပြော။ You are secretary ပဲ။ဒါမျိုးနေရာဝင်ပြောလို့မရအောင်လား။ဟာလေ။ကလျာဆွေမဟုတ်ဘူး။တမီးအလုတ်တော့မလုပ်ပါနဲ့။ဘာလို့ရှောက်ပြောနေတာလဲ။အဲ့ဒီကမပြောရဘူးလေတမီးရဲ့။ဖေဖေကလည်းတမီးကစေတနာနဲ့ပြောတာ။ရှုံးမှဆိုလို့သမီးကိုစုမြန်ကျွန်တော်တို့လုပ်ကိစ္စဆက်ပြုတ်လို့ရအောင်ပါရပါတယ်ပြုတ်လို့ရပါတယ်ဟုတ်တယ်ဘာမှပြောနဲ့မကြားချင်ဘူးရှင်းဘယ်နေရာပေးမလဲကျွန်တော်အဲ့ကောင်မနေရာတင်းဆိုထားအောင်အာမဆိုင်နိုင်ရှော့မပြောနဲ့ဘူးမကူပြောတာစကီထားမှာတော်ပြီထားမပြောပါနဲ့ဆိုရှင်နော်အဒီတခါတော့အရှင်တော်ကကတ်ဖို့တော့ကိုကြီးကကုမ္ပဏီမှာစီးပွားရေးနဲ့ပတ်သက်ပြီးအားလုံးကလီလီဆာဆာဆက်ဆံကြတယ်။ကိုကြီးရဲ့အကြီးရဲ့ပါတယ်။ဖိနေတယ်ပါတယ်။ဒါမှမဟုတ်အလုပ်တစ်ခုလုပ်မယ်ဆိုကိုကြီးရဲ့အကျင့်ကသူကလီလီဆာဆာတောင်းခံရတယ်ချီး။အဲ့ဒါကိုမျိုးဝင်ပြောတယ်အဲ့ဒါပါ။ဟာအကိုကြီးကလည်းနုလည်းနုနားလည်းဘယ်တော့ကိုဝင်ပြောတာပေါ့ဘာဖြစ်လဲ။ရှာမနဲ့မနဲ့လို့ပြောပေါ့အဲ့ဒါမှအမအပြင်လို့ရမှာအမမြပြောလို့မပြရဘူးမင်းကတန်ဆက်ကိုပြောနေတာပဲအဲ့ဒါကြောင့်မင်းကိုပြည့်တယ်ပြောတာပဲအဲ့ဒါဆိုရှာပြောရင်ဘာဖြစ်လို့အချက်ပြနေရလဲခင်ဗျပြောလို့ကျမကငြိမ်နေတာနော်ရှင်တော့လုံးဝမချိန်တာဘူးဟုတ်ပြီဘယ်သူပြောလို့ပဲငင်းပြတာကျေးဇူးတင်နေဘူးကထင်မြင်ချင်နေအဲ့ဒီစိတ်ကြိုက်တယ်ဒါနဲ့ထင်မြင်ချင်နေဘူးဆိုတာကကိုအားနေချင်ကိုအရင်ပြန်ပြီးတော့မှသူများကိုပြောကိုယ်စကားကိုလက်ခံတော့ဘာအားနဲ့ချက်ဩအဲ့ဒီအားနဲ့ချက်ကိုအခုတော့မြင်ပြီပေါ့ပြောပြီပေါ့အစတော့တော့ကျမထက်မြက်တာကိုသဘောကျတယ်ကြိုက်တယ်ဆိုကြိုက်တယ်ကြိုက်တယ်ထက်မြက်တာကိုကြိုက်တယ်ဒါကဒီပိုင်းအခုကအံမဝင်မင်းနဲ့သွားပြောအံချောကုန်တာကိုတဲ့ပြီးတယ်ဒီပိုင်းဘာမှအံချောတယ်အံမဝင်နိုင်လာပြောနေတယ်ကြားကြည့်ဟာအဲ့ဒါဆိုဘာပြောရတော့မလဲဘာမှမပြောနဲ့ဟာမပြောလို့တော့ပြောခုပြဿနာတက်နေပြေလျောင်းကြီးရဟာမပြောနဲ့ပြေလျောင်းကြီးရဘာမှမပြောနဲ့မကြားတယ်ဘာမှမကြားတယ်လို့ပြောနေရှင်းနော်
ိတ်ညစ်တယ်စီးပွားရေးအဆင်မပြေလို့အုံတော့စားတာတမျိုးပြဿနာတစ်ခုတည်းတယ်လူလေးနှစ်ယောက်ရှိအဆင်ပြေအောင်ညှိမလားမရစိတ်ညစ်တယ်ဒီတိုင်းဆိုရင်ငါစိတ်သက်သာရတဏှာရှားမှုဖြစ်နေပြီကိုစင်ညစ်တယ်လူမင်းကစင်ညစ်တယ်အော်ရှင်းကကျမနဲ့အတူတူနေရတာဒီအိမ်မှာစိတ်ညစ်တယ်ဆိုတာသဘောလားဟုတ်လားအဲ့သဘောလားအိမ်မှာစင်းနေပေါ့ဟမ်နုနုကအဲ့လိုသဘောထားတယ်ဆိုလည်းသဘောပေါ့စင်းနေစားတာလည်းလှုပ်အောင်နော်ယောက်ျားအိမ်မှာနေစင်းလို့မိန်းမလိုက်ခေါ်တဲ့ထင်မှာနုနုထွက်ကမပါအဲ့ဒါဆိုလည်းစုမြန်ထပ်ပြောမယ်စုမြန်တော့လည်းအလုပ်တစ်ခုလုပ်တော့မယ်ဆိုတောင်းပေါင်းဆိုတာနေစဉ်းစားတာအဲစဉ်းစားလို့ဆုံးဖြတ်ပြီးပြီဆိုတော့မပြေဘူးလှုပ်ကြည့်လိုက်လှုပ်ကြည့်လိုက်လှုပ်ကြည့်တော့လေဘာလုပ်ရလဲစဉ်းမယ်ဆိုညီလေးမစဉ်းစားနဲ့ဆုံးဖြတ်ပြီတော့လေးလာတော့ပြီအာဆရာဆရာဆရာဝန်ဆရာရေဆရာမတော်ပါနဲ့နော်ဆရာနော်ဟုတ်ပါတယ်ကိုကြီးမမလေးစိတ်ဆိုးလို့ပြောရတယ်တအားပြီးသွားမှာဟာနင်တို့ဘယ်နဲ့လာတာလဲတကယ်ဆိုကိုကငါ့ကိုတောင်းဘူးကွာသွားပြောတော့အေးဟုတ်တယ်သွားနင်သွားပြောတယ်ဘယ်နဲ့သွားကြမှာလဲဟာရောက်ပြီကြောက်ပြီနင်သွားရင်မမလေးစိတ်ဆိုးနေတယ်ဟာနင်ဆင်းသွားမှာလားငါ့ပွားပြောလို့လည်းဘယ်ကောင်းမှာတော့ဆရာဒီတိချာချာဆက်သွားတော့သွားလိုက်ပါဒီသူအလကားအားကုန်ကိုကိုလုံးကုန်ငါသွားကုန်ပေါ့ဟာဥစုနေကျွန်တော်ပေးတယ်ဒီကိုနဲ့ချက်ချင်းကိုအတုံးချရတာဗျာမြောင်းညှော်ပြီးလို့လာဗျာကျုပ်ကသိလို့ချင်တာမဟုတ်ဘူးဗျာကွန်မန်နီနဲ့ခွဲနေမိနစ်30ရှိကျုပ်တအားနှွန်းနေဗျာတောက်လမ်းလမ်းပေါ့ဗျာဗျာတောက်တာဘယ်လောက်ဆရာကြောင့်ထပ်ပြီးတောက်အောင်မှာလဲဟုတ်တယ်ဟာနောက်တစ်ချက်ဆိုကျွန်တော်သိမယ်ဒီနေ့နိုင်တဲ့အတွက်အများကြီးဗျာမိနစ်နဲ့ဆိုတော့ခါရယ်ခင်ဗျာဟုတ်ပါလေလို့ပါဗျာဟုတ်ပါလေဗျာကျွန်တော်ပြောတဲ့အတိုင်းပဲခါမိမတယောက်တည်းနေရတာဒုက္ခတွေရောက်တော့မယ်အဲ့ဒါဆိုရင်ခင်ဗျားရှိတဲ့နေရာကိုသူရောက်လာလိမ့်မယ်ခင်ဗျားအိပ်ပြန်စရာမလိုအဲ့ဒီတော့သူဒုက္ခတွေရောက်ပြီးတော့ခင်ဗျားကိုလက်ရှာဖို့ပဲဆက်နည်းနည်းလေးတော့တောင်းတလိုက်ဟုတ်တော့ဒီကံအခုလောက်ဆိုရင်နင်းနင်းကျွန်တော်လုံးဝဒုက္ခတွေရောက်နေတာကျောင်းသားကြီးဘာမျိုးလဲနည်းနည်းလေးတောင်းထားလိုက်တော့ဘာမှမသိဘူးကခင်ဗျားတို့ပြောပြလိုက်ကျုပ်ရှုပ်ရှုပ်လို့နေသူဒုက္ခပေးလို့ဖြစ်နေကျွန်တော်ဒုက္ခပေးချင်တာကိုကျွန်တော်သူအချစ်ပဲပေးချင်တာဟာကျွန်တော်သွားဖို့နည်းနည်းလေးတော့ဗျာနည်းနည်းလေးခဏလေးသွားချောင်းကြည့်သူဘယ်လိုဖြစ်နေမတောက်လည်းတော့ခင်ဗျာနည်းပဲနည်းပဲနည်းတော့တောက်တော့တော့ပါကြီးဟာဟာဆရာပြန်လာပြီဘယ်ပြန်လာလို့ခဏလေးကြည့်လာနူးနူးဟာဟောအချီနေငါသိချင်တယ်ငါမရှိတော့တဲ့ခုမှာလွန်ပြီးငိုတာလို့သတိရတော့ငါပြန်ခေါ်ခိုင်းတော့မင်းတို့မခိုင်းဘူးလား။ဟိုမမမရှိတော့ဘူးဆရာ။ဟေး။အေးငါရင်တော်အောင်မလုပ်နဲ့။မရှိတာဘယ်လိုမရှိတာ။ဟိုမမသူ့ဝင်ကိုပြန်သွားပြီ။သူ့တယောက်တည်းနေရမှာပြင်းလို့တဲ့ဆရာ။ဟောဟောငါနဲ့တူနေချင်း။ကဲလာသွားမယ်။မဟုတ်ဘူးဆရာ။ဟိုမမမှားသွားသေးတယ်။ဆရာကိုလေဟိုလုံးဝလိုက်မလာခဲ့ပါနဲ့တဲ့။ဆရာလိုက်လာလို့ရှင်ဒီချက်ပို့ပြီးပြဿနာကြီးလာနိုင်တယ်။အေးတော့ငါအသက်ကြီးပြီနော်။မင်းငါ့ကိုမင်းအဲ့လိုမချင်းချောက်ဘူး။ငါခံနေမှာမဟုတ်ဘူး။မင်းနောက်တကြည့်နော်ကိုဆရာ။ဟောကျွန်တော်ဆရာကိုလည်းကနောက်ပါမလားဆရာ။ဟေးမမမှားခဲ့တဲ့တိုင်ဆရာကိုကျွန်တော်အကုန်လုံးပြောပြတယ်။ကျွန်တော်မလိမ်ဘူးဆရာ။မင်းကတော့တော်တော်အသုံးမချလိုက်ပါ။ငါဆင်းတော့လည်းသူငါ့ကိုလိုက်ခေါ်ဖို့ငါ့ကိုလိုက်ဆွဲဖို့မင်းတို့မပြောက်ပေးဘူး။သူသူဆင်းတော့လည်းမင်းတို့မတောက်။မင်းတို့ညနေကမင်းတို့ကဘာလုပ်လဲ။အိမ်ဆောင်နေတယ်ဆရာ။အဲ့မသိရအောင်သွားဆောင်သွား။ဟောပေါ်ဆရာလိုက်မသွားနဲ့ဘူးနော်ဆရာငါပြဿနာကြက်မှာစိုးလို့ဆရာငါငါလိုက်လိုက်မလုပ်လို့မင်းနဲ့မဆိုင်ဘူးဟောမဟုတ်ဘူးဆရာကျွန်တော်စိုးရင်လို့ပါဆရာဆိုးအဲ့မှာသိတော့ဦးစုမြင်လို့သမီးပေါ်မှာစိတ်ရှိတဲ့တိခန့်တဲ့လူတယောက်တော့အိမ်မောကဆင်းပြေးရတယ်ဆိုတော့သမီးရဲ့ချင်မသိပါလားဟုတ်ကောပဲပဲသမီးကနင်းချတာမှာမဟုတ်တာသူ့စိတ်နဲ့သူဆင်းသွားတာဟမ်ငါသမီးကအမြန်နှင်းချခြင်းသေးလို့လားဒီမှာသမီး
မိမိတို့မြို့ထဲမှာလင်ပစ်ခံရတဲ့မိမအိမ်တောင်နဲ့ပြက်လို့မိပအိမ်ပြန်တက်လာတယ်ဆိုထုံးစံမရှိဘူးငါသမီးလက်ထက်မှာတော့မိမိတို့ထုံးစံမဖြတ်ချင်ပါနဲ့သမီးရဲ့မိမိတို့ကလည်းသမီးကိုပဲအပြစ်ပြောနေကြတာနည်းနည်းလေးမှကိုကျွန်းမစားသမီးကသူတို့အိမ်မှာသွားလိုက်နေရဘယ်လောက်မျက်နှာငယ်လဲမဟုတ်တာတွေမပြောစမ်းပါနဲ့သမီးရဲ့နော်အပြစ်တစ်ခုကနေနှစ်ခုတိုးသွားမယ်သမီးဦးစုမြိုင်ပေါ်မှာဘလောက်နိုင်စားတယ်ဆိုတာဖေဖေသိတယ်။သာသာပါ။အဲ့တော့ဖေဖေရှိမှမလို့ကြောက်ချင်ဟန်ဆောင်လား။အပူတွေမပြောစမ်းပါနဲ့သမီးရဲ့။ဖေဖေအားလုံးသိတယ်။အဲ့ဒီတော့သမီးဦးစုမြိုင်စီကိုပြန်လို့ပြန်ရမယ်။ဟာ။မပြန်ပါဘူး။တော့မပြန်လို့ဘယ်ဖြစ်ပါမလဲသမီးရဲ့။မိမိတို့ကလည်းသမီးကိုဒီပုံစံနဲ့လက်သင်ခံထားလို့မဖြစ်ဘူး။လက်သင်ခံထားရင်အိမ်ညောင်ပြက်ဖို့အားပေးတယ်လို့ဖြစ်နေမှာပေါ့။ငါသမီးအိမ်ကငါသမီးပြန်ကိုပြန်ရမယ်နော်ဟာမမလည်းမသွားပါဘူးသူမမရှိတာသမီးအဲ့အိမ်မှာဘာသွားလို့ရမှာသမီးဦးစုမြိုင်အိမ်ပေါ်ပြန်ရလောက်ဘေဘေတောင်းဝင်ယူတယ်သမီးအဲ့လူကိုမတောင်းမှန်တာနော်ဘေဘေမတောင်းမှန်လို့မရဘူးသမီးမိမိတို့မြန်မာအမျိုးသမီးတွေရဲ့ထုံးစံကသားကိုသခင်လင်းကိုဖယားတဲ့သမီးကပဲမမသူကပဲမမမိမိတို့ရှိမှငါသမီးတောင်းကိုတောင်းမှန်ရမယ်ဟုတ်ပြီမမရသမီးဘာမှထပ်မပြောနဲ့တော့ဖေဖေစကားနားထောင်ရမယ်နားမထောင်လို့ရှိရင်ဖေဖေစိုးမစိုးနဲ့တော့ဖေဖေရောအောင်မရကျောင်းမေမေရောရှိတော့ဘူးညဘာဖြစ်လဲဟာဘာဖြစ်လဲလဲခင်ဗျမြောက်ပြီလဲကျွန်တော်အိမ်ကဆင်းနိုင်လူထုတ်ကခံစားပြီးဒုက္ခပြန်ပြီးမနေနိုင်ဘူးကျွန်တော်လိုက်စားမယ်ခင်ဗျပြောလေဟုတ်တယ်လေအဲ့ဒုက္ခကြီးမခံနိုင်ဘူးသူ့အမိပြီသူကဆင်းသွားပြီဗျဘလော့ဖြစ်မှာဖြစ်ရလေရခင်ဟာဖြစ်မှာဖြစ်ရလို့ခင်ရီပြီးတော့ပြောဖြစ်မှာဖြစ်ရလေဆိုတဲ့စကားအစုံလုံးကခံစားပြီးပြောမှာခင်လိုကမျက်ရည်လေးတော့ဝဲရအောင်ဒီမှာဒုက္ခရောက်နေပြီဗျခင်ဗျအဲ့လို့ဆိုခင်ဗျလိုက်ခေါ်လိုက်ပေါ့ဗျဟောလာပြန်မဟုတ်တော့ဒီအဲ့ဒါကိုနူးနူးထုတ်ကကြိုတိနေတယ်ဗျခင်ဗျလုံးဗျခင်ဗျဘယ်လိုရမလဲကျွန်တော်ပြောတော့ခင်ဗျဆင်းဖို့ပဲပါတယ်ခင်ဗျမိမဆင်းဖို့မပါဘူးလေဒါကျွန်တော်လည်းမလုပ်တတ်တော့ဟာမလုပ်တတ်လို့မဖြစ်ဘူးခင်ဗျတို့မြောက်ပေးလို့ကြုတ်အခုအိမ်ထဲတော့မဝင်ရတော့ဘူးညခင်ဗျတော့ခင်ဗျတော့ခင်ဗျလက်ညှိုးရတာကျွန်တော်ကြောက်တော့ကြောက်လာရကြောက်ရင်ခင်ဗျကိုကြောက်ကတတ်ကိုတတ်ပြင်မှာကြောက်မိမတကွဲတော့ခင်ဗျအောက်ကသွားပြီးကုန်ပြီသားမှတ်တော့ဟွန်းစိနေနေချော့ပါညခင်ဗျလူတို့အဲ့လောက်ချက်မှမကြည့်လို့ကျွန်တော်တို့ကချမ်းချမ်းပေးမိတော့ညကျွန်တော်အခုနုနုထုတ်ကိုဘယ်လောက်ချစ်တယ်ခင်ဗျတိပါတော့အေးအဲ့လိုတိပေးရင်တော့ကျုပ်ကခွင့်လွှတ်လိုက်ပြီကျွန်တော်ဆိုရင်အိမ်မောနေတပတ်တော့တိတယ်အိမ်မောဆင်းသွားတယ်ဟဲ့တပတ်တော့ခင်ဗျဆင်းသွားတယ်အကျွန်တော်ကညောင်းညောင်းမေးနေတော့ခင်ဗျကတော့မလုပ်နိုင်ကျွန်တော်တပတ်ဆိုကျွန်တော်တိမှာဥစုမြားအချင်းတူတူလေးတိမှာနုနုကခင်ဗျဒီလောက်တော့ချစ်ပလိုက်သလားဟာဒါရှိဘူးကအကြောင်းစစ်တည်းဗျာအချင်းမှာအချင်းမရှိဘူးအချင်းမှာအသက်ရွယ်မရှိဘူးပါကနေဆိုတဲ့အချိန်မှာသူနဲ့ကျွန်တော်ဒီလိုဖြစ်ပြီးတော့ပါကနေချစ်လိုက်အဲ့ပါကနေတဲ့မှာသူရောကျွန်တော်ပါတယ်ဒီလိုဆိုရင်ကျွန်တော်တို့သိအောင်အဲ့ဖတ်ဆိုတဲ့အကြောင်းလေးပြန်ပြောပါလားဘာမပြောချင်ပါဘူးဗျာဒီမှာလုံးနေတာဗျာပြန်ပြောပြီးလုံးငိုဘယ်လိုလုံးလဲခင်ဗျာချော့မလားလုံးပါဗျာပြန်ပြောရင်းနဲ့နူးမျက်နှာလေးကိုဖတ်နိုင်ပြီးတော့အလွမ်းပြေတာပေါ့တော်သွားရံပြီခုစောစောကညံ့တယ်ခင်ဗျာတို့အခုနှစ်ယောက်လုံးတော်သွားပြီခင်ဗျားတို့ကညံ့တော်ကြီးတယ်ခင်ဗျားတို့ပြောသလိုကျွန်တော်ပြန်စဉ်းစားဒီဖက်နေပုံညံပြောလိုက်ကိုနိုင်ရေဒီလောက်နဲ့စိတ်လက်ပြီးကြာမယ်ပါဒီလုပ်ငန်းရတယ်နောက်လုပ်ငန်းညအများကြီးရှိသေးတာကျွန်မတို့လည်းဒီလောက်နဲ့ဘာမှထိခိုက်ပါဘူးမဟုတ်ပါဘူးကွာကွာကိုသုံးပြချက်နှေးတာကိုပဲအားမလို့အားမရဖြစ်ဘာမှမဖြစ်ပါဘူးသမီးရဲ့သမီးအဖေကညတေချာပုတ်လုပ်ငန်းတစ်ခုလက်လွတ်သွားလို့အစိတ်တက်ကြလို့မင်းများအားပေးနေရတာတော့ဘာဖြစ်လို့လဲဖေဖေရဲ့ဘာဖြစ်လို့လက်လွတ်သွားလဲဖေဖေကြောင့်ပါသမီးရဲ့ဒီအလုပ်ကိုဖေဖေကအရင်ဆုံးသိတယ်ဖေဖေကလုပ်သင့်မလုပ်သင့်စဉ်းစားနေလို့ရှိတယ်ဥစုမြေဆုံးပြတ်ချက်မြင်မြန်နဲ့လက်ဥသွားတယ်ဖေဖေကလေစီးပွားရေးအကြောင်းပြောအဲ့ဥစုမြိုင်းဆိုတဲ့နာမည်အမြဲတမ်းပါတယ်ဒီလောကမှာအဲ့လူကတော်တော်လဲတဲ့လူမျိုးလို့လားလေလေဆိုတဲ့စဉ်းစားတဲ့နေရာမှာတွတ်တယ်ဆုံးပြတ်ချက်ကလည်းမြန်တယ်ဒါကြောင့်မလို့ဖေဖေတို့လောကမှာသူ့ကိုမိတဲ့လူမရှိဘူးသမီးရဲ့ဖေဖေကလုပ်ငန်းတွေတလောက်တောင်အောင်မြင်တာ
ပြပြတက်ကို तू ကပို့တော့နေလို့လားတော်တယ်လို့ပြောမှာပေါ့တမီးရေဒါကြောင့်မလို့လဲအခုဖေဖေလုပ်ငန်းကြီးကသူ့လက်ထက်ပါခဲ့တော်ပါတော့ရှင်ရောက်ကြရရှင်ဒီကိစ္စကပဲပြောနေတာနော်အဝတ်စားလဲရေချိုးထမင်းစားကြမယ်နော်မိဟုတ်ကဲ့ဒီငါဘာလို့ဖက်ခိုင်းတာလဲ။နင်တော့သူ့တိလာတာ။တိရဘောရောက်နာမကြီးအောင်။အဲ့ဒီဥစုညာစူးပွားရေးလောက်ကမှာတော်တော်အမြင်ကျယ်တယ်လို့ကြောက်ရွံ့ဟာ။ရှင်တော့ဆိုရင်လေငါဖေဖေရဲ့စူးပွားရေးအောင်မြင်လို့ပြိအားကြတာဟာ။ပြီးတော့စူးပွားရေးလောက်ကမှာဖေဖေတို့လည်းငါတမိချန်ကင်းပြရမယ်လို့ရှင်းမဲ့ချက်ထားတာ။အခုကျတော့လေဖေဖေကိုယ်တိုင်ကအဲ့ဒီလိုအရင်ကချီးကျူးတာပဲဟာ။အဲ့နိဖေနေမဟုတ်ဘူး။ဘုရားပြောဆိုချင်တနေ့တနေ့လေစီးပွားရေးအကြောင်းပြောရမယ့်ဒီဦးစနေအမြဲတမ်းပါတယ်ဟင်းမိဖေကသူ့ကိုသိလို့လားသိတာဘောဟာအဖေကခုသူနဲ့လှုပ်တွေ့လို့တာမကြသေးဘူးမာလေးအဲ့လိုလူမျိုးနဲ့စကားပြောကြည့်ချင်လိုက်တာဟဲ့အဲ့ဆိုရရဟာဒုပိမွေးနေကြရင်ဒီလူကြီးလာမှမသိဘူးသိကြလားအဖေကသူ့ဖိတ်ထားတာပဲဟာလာမထင်နဲ့ဟဲ့ဦးစနေမလာသေးဘူးလားဟာနေရလေငါဖေရဲ့မွေးနေ့ပွဲကိုလာလားမျောလင်းချက်ကြည့်နေတော့အေးလေမမြန်ပြောတာလည်းမလားညီဖေမွေးနေရောသူ့ညာနဲ့စုံကြလို့ငါမရောက်ရအောင်လာမင်းလို့ပြောဘူးလားဒါကတရားပေါ်ကြီးပဲပြောလို့ရပါမယ် तू ကဒီလောက်အလုပ်များလာလာခြင်းလည်းလာမှာပေါ့ဟဲ့ညီလက်ထရားစောင့်ကြည့်ရဘာလို့ခေါ်လဲဟာအေးလို့ပြန်လဲငါကဘာလို့လို့ပေါ့ဆက်စုနင်းနုမင်းကဥစုအများကြီးဆိုတဲ့လူကိုဘာဖြစ်လို့တောက်တောင်စိတ်ဝင်စားနေရလဲကြည့်လေမင်းမြန်ထုပြန်ပြီမဟုတ်ပါဘူးဟာနင်းကကိုယ့်တဲ့အသက်ကြီးရဲ့လူကြီးတယောက်စိတ်ဝင်စားနေမေးနေလို့ငါတို့ကအော်လို့ပါနင်တို့သင်ရွှေရွှေလားကြည့်ပြောလိကဲလေးပဲနင်တို့ကလေတိတ်မင်းမှန်ထူတာပဲနင်တို့ပါဇက်ကိုအိုက်ပိုက်တွေတတ်တာတတ်ထားလိုက်ကဲတတ်လိုက်ကြတတ်လိုက်ကြဟာမအူးစုနိုင်လာရုပ်ဟာဟုတ်ပြီတော့ပါတော့ကျွလို့လေတော့ကျွလို့ခင်ဗျာရလေဗျာနှုတ်ကြလိုက်လားဦးစံမင်းစာရှားသေးတယ်ဗျာဟုတ်ကဲ့လို့တားနေမြားတယ်ဒီဆရာကိုထားအောင်ဟုတ်ကဲ့ထားပါလေဗျာထားပါလေသူကဗျာဦးစံမင်းရဲ့ကျွန်တော်တိုင်ပြန်ထားတဲ့အတွက်ကိုလုတ်တယ်လုတ်တယ်ပြောင်းလေတာလုတ်တော့လုတ်တော့အမကော့တောင်းတောင်ကြီးကအကုန်လုံးဖုန်းတွေခေါ်လိုက်ပြီကျွန်တော်အကုန်လုံးရောက်လာချတာချတာဖုန်းတွေဟုတ်နော်တစ်ခါတစ်ခွင့်ပြပါနော်ဘာဖွင့်ပြပါမလဲဆရာလေးဩအေးသူတို့ကအန်ကဲဟိုစီးပွားရေးလုပ်ငန်းနေနေပတ်သက်ပြီးတော့အန်ကဲအတွေ့အကြုံသူတိကျတယ်သူတို့ဖြေလိုက်တာဟုတ်ကဲ့အဲ့ဒီဖြေတယ်တော့နုကလေအရန်တဘောကြလို့ဟေးအဲ့ဒါနုကိုလေဟိုစိုင်းလေးတစ်ချက်တော့ထူပေးပါလို့လက်မှတ်လေးအော်တို့ရေးခဲ့သူလားဟာအဲ့ဒါမင်းသားမင်းသမီးတွေဆိုတော့ဒီလောက်လောက်ရမှာမလားအန်ကဲမင်းသားမင်းသမီးမှာဟုတ်ဟုတ်ပါတယ်ဟိုနုကလေတော်တဲ့လူထက်မြတ်တဲ့လူဆိုတော့ဘသူ့ကိုမဆိုအရန်တဘောကြတယ်နာမည်ဘလို့ဟိုနုနုထပ်ပါဟုတ်လားဟုတ်ကဲ့အခုဘာလုပ်လို့ဟုတ်ကောင်းကပြီးသွားပါပြီအော်ဘာဆက်လို့လဲကွန်ပျူတာနဲ့အင်တာနက်တင်တဲ့တက်နေပါလေအော်အေးခွန်တော့ခေါ့အော်ဒီမှာထိုးရမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဟိုလေအမေကိုစာကြောင်းလေးတစ်ချောင်းလောက်လေးအလေးချင်းဖြစ်သွားအောင်လို့ဘာလေးဖြစ်အမတ်တရားရေးပေးပါအောင်ပြပြအေးရေးပြမယ်ဆိုတော့ဘာဝါဒနာပါတာလို့ဟုတ်ကဲ့ဒီမှာအကက်လိုပဲစီဝါရေးကိုအရင်ဝါဒနာပါတယ်အကက်လိုပဲအရင်ထက်မြက်ချက်ပါကောင်းဒီသားစင်အဲဘယ်လိုစံတော့ဘူးအချင်းရှိတိုင်းစဉ်းစားပါစဉ်းစားရင်းနဲ့ချင်းမကုန်ပါစေနဲ့ဟမ်ဆက်ကြနော်ဟုတ်ကဲ့ဟုတ်ကဲ့ဆက်ကြပါအင်းကျေးဇူးပါအရှင်ရပြန်လို့လားဟုတ်ကဲ့လို့ပါလေဒါခိုင်းစရာရှိလို့ပဲစားရည်စင်းမပြီးပါဘူးလို့လာပြီတယ်လုံးလာနေတော့ခင်ဗျာဟယ်လိုဥစုမြိုင်ရလားရှင်ဟုတ်ပါလေရှင်ဥစုမြိုင်နဲ့စကားပြောချင်လို့ပါဘယ်လိုပြောပြရပါမလဲလူနှုတ်တော်လို့ဟုတ်ကဲ့ခဏခိုင်းနော်
ဒီမှာပြောနေပါလေ။နှုတ်ခုလိုဖုံးဆက်တာအင်္ဂိတ်အတွက်နောက်ဆက်များဖြစ်သွားလားမသိ။ဒီမဖြစ်ပါဘူး။ဘာဖြစ်လဲကြည့်လို့လဲပြောပါ။လို့သိကျင်လို့ပါ။အင်္ဂယ်ကလေထူးချွန်တဲ့လူတယောက်ဆိုတော့အင်္ဂယ်အခုချိန်မှာအိယာနိုးပြီလား။ဘာတွေလုပ်နေလဲလို့ငါသိကျင်လို့မေးတာ။အင်္ဂယ်တို့ကမနဲ့ဆိုရင်9နိုင်ထ။ဒါဟိုးငငယ်လေးတွေကအကျင့်ကိုဖြစ်နေပြီ။အမနဲ့အရာထပြီးရေချိုးကန်ဝင်နေရေချိုးကန်ကိစ္စတွေပြီးပြီဆိုတာနဲ့ breakfast breakfast ရင်းနဲ့ဒီနေ့အတွက်နှက်ဖြန်အတွက် uncle ဘဝအတွက်အထောက်အကူဖြစ်စေမယ့်စာမျိုးကိုရေးပြီးတော့ဖတ်တယ်။အဲ့ဒါအမျိုးသမီးနဲ့ကိုဒီနေ့နဲ့ဖတ်ဖွင့်။ဒီမှာ uncle လို့လုပ်နေရှိတယ်ဆက်လုပ်တယ်။ဟုတ်ကဲ့။ပါမပြီ။နောက်ပါပြောမယ်။လုံးလောက်စေတော့မရှိသေးပါဘူးပြောပြချင်တာပဲရှိတယ်ပြောပြောပြအန်ကယ်ရေးပြီးလိုက်တဲ့စာတန်းလေးအတိုင်းပဲလေအချိန်ရှိတိုင်းစဉ်းစားပါစဉ်းစားရင်လည်းအချိန်မကုန်စေနဲ့ဆိုတာလေအဲ့ဒီအတိုင်းပဲနှုတ်ဘက်ကတော့စနေပြီဟေးကောင်းတယ်ပေါ့နောက်တစ်ခုထပ်ပေးလိုက်မယ်နော်အကြံရရင်ချက်ချင်းထားလို့ပါတဲ့ဒါနောက်ထပ်စကားလုံးအစ်စ်တစ်ခုပေါ့မှတ်ထားနော်ဟုတ်နောက်တစ်ခါကြလို့ရှင်သိချင်တာလေးတွေလည်းအန်ကယ်စီကိုဖုန်းဆက်မေးမယ်နော်မေးပါမေးပါဟုတ်ကဲ့ပါအင်္ဂါ Thank you ပါအင်္ဂါဘောကဟုတ်တယ်လောလောနဲ့ဝိုက်စာနဲ့ကြောက်ရလားကြည့်ရွနယ်နေသူကအဲ့ဒါလိုက်ပါလို့ပြောလို့ရတယ်ဘူးပါမဟုတ်စားရပါတယ်စာပြီးတကူဆိုရပါအစ်ကိုမလည်းလည်းတော့မလာဘူး။ဟဖေဖေဗတ်တင်းအလုပ်တူတူတွဲလို့ရမယ်ဆိုရင်လေဖေဖေအရှုံးရှိနိုင်မှုသမီးရဲ့အဲ့ဒါဆိုရင်သမီးကူညီမယ်လေဘယ်လိုကူညီမလဲဖေဖေရှင်ရဝင်လို့ရအောင်လို့သမီးကပြောပေးမှာပေါ့ဟမ်ဘယ်လိုပြောမှာလဲပြောလို့ရတာပေါ့သမီးနဲ့သူနဲ့တန်ငယ်ချင်းဖြစ်နေပြီသမီးဒါနောက်ဆရာမဟုတ်ဘူးတော့သမီးအော်မနောက်ပါဘူးတကယ်ပြောနေတာဒီလိုလူချင်းမျိုးကသူကတငယ်ချင်းမောင်းပေါက်နေတဲ့ရှင်သမီးဟုတ်ကဟုတ်ရလားရှင်ဘယ်သိပါမလဲကွာသမီးကိစ္စမင်းကပိုသိရမှာကို့လံမင်းနေကျမကလည်းမသိလို့ရှင်ကိုမင်းနေတာပေါ့ရှင်ရှင်ရတယ်ဟောဖဖေးနဲ့မမမငင်းပါနဲ့သမီးကတကယ်ပြောနေတာဖဖေးရှယ်ယာဝင်ခြင်းနဲ့အကြောင်းဥစုမြန်ရင်ပြောလိုက်ရင်လေဥစုမြန်ကကျွန်တော်ရှင်မှာအခုလိုရှယ်ယာဝင်တာကျွန်တော်လိုက်လဲလဲလဲကျူစုပါတယ်တော့အဲ့လိုပြောလိုက်မှာမယုံကြည့်လိုက်သမီးရဲ့အရေးအချင်းကိုပြတယ်ရောကိုဥစုနိုင်အရှေ့ဝင်မယ်ဆိုတဲ့ကိစ္စကိုဟုတ်ကဲ့ကျွန်တော်တို့အတိအမှန်ပြပါတယ်ကျွန်တော်လက်ခံပါတယ်ဟုတ်ကဲ့အဒီခုကျွန်တော်ပြောလိုက်တဲ့စကားစာချုပ်ထည့်ပို့ပြီးတော့ခိုင်းပါပါလေဟုတ်ကဲ့ဆိုရင်ကျွန်တော်ဗာများထပ်ပြီးပြောဖို့လုံးဝမလိုတော့ပါဘူးခင်ဗျာကျွန်တော်အနေနဲ့ဥစုမြန်နဲ့လက်တွဲနေတာကြားပါပြီဟိုတမီးပြောပြတော့ကျွန်တော်ယုံတော့မယုံဘူးဖေဖေတမီးရေချင်းသိပြီမလားလက်ဖြံကိုဟုတ်ကဲ့ကျွန်တော်တို့ဟိုကမ္ပဏီမှာဟိုရှယ်ယာဝင်နေအကုန်လုံးစီးပွားရှိပါတယ်ဟုတ်ကဲ့ခင်ဗျအဲ့တော့ဦးစောနိုင်ကဒီရှယ်ယာတယောက်အနေနဲ့ပါလာမယ့်အကြောင်းကိုကျွန်တော်တီးပေးလိုက်ပါမယ်ဟုတ်ကဲ့ပါအဲ့တော့ဦးစောနိုင်အနေနဲ့လည်းဒီစီးပွားကိုတက်ပါလို့ကျွန်တော်ခုရေဖိတ်လိုက်ပါတယ်ဟုတ်ကဲ့ခင်ဗျကျွန်တော်တက်ပြန်အောင်တက်ပါမယ်ကျေးဇူးလည်းအများကြီးတင်ပါခင်ဗျကဲအလုပ်တွေအဆင်ပြေသွားပြီဆိုတော့တမီးကရှယ်ယာတူကိုခေါ်ခဲ့ပြီးတဲ့အတွက်သမီးတို့တခုလိုက်ကြွေးအောင်လေအန်ကေအေးဟာကြွေးအောင်ပေါ့ချက်ပြောင်းလာဟုတ်ပါတယ်ထုံးစားမယ်ဟုတ်ပါတယ်ထုံးစားမယ်မလုပ်ရနဲ့အားနာစရာကြီးကျွန်တော်လည်းမင်းဆာမစားရသေးဘူးတခါလည်းအမှတ်တရပေါ့ဗျာဒီပါတယ်ဗျာအားနာစရာအားနာစရာမလိုဘူးဖေဖေကသမီးတို့တောင်းငယ်ချင်းနေပဲဥစားနော်အန်ကေဘာလို့ရှောက်ပါလဲအတဲဟုတ်ပါတယ်လူငယ်ပဲပြောပါလေဒါထက်မြင့်တာအန်ကေ
ဟုတ်အကျန်ရရင်ချက်ချင်းထလို့ဆိုတာလေအံငယ်ပဲပြောထားမှာမနေကဲသားဆမ်းပဲအခုတော့ပါပဲပါရင်ကနင်းမလားငါပြောမပြောလို့လားဂျုံနေစရာမရှိတာအေးလေအဲ့ဒီအံငယ်ရစီးပွားရလွယ်လို့ဘာလို့မှစိတ်ဝင်စားဘူးကြောက်ဘူးလေဟာအင်းနင်းတို့ပြောရတယ်ငါနဲ့တွေ့တဲ့ချိန်မှာသူ့စီမှာလုံးဝမရှိတော့အရာရမဖြစ်နိုင်တာအေးဟာဘာလို့မဖြစ်နိုင်ရမှာလဲငါလည်းထက်မြက်ချင်တဲ့လူထူးချွန်နေတဲ့လူဆိုတော့အကေနဲ့ငါနဲ့တငယ်ချင်းတွေတကယ်ကိုဖြစ်နေတာဒါဆိုနေဘာလဲတတိပြောင်းလားအဲ့ဒါဆိုရင်ငါနင်တို့ချက်မှာဖုန်းနဲ့ပြောပြရမလားသူနဲ့လေးစကားပြောပြရမလားညနေကနော်အော်တကယ်ဖုန်းဝိုင်းမှာနော်သွားယူသွားအေးပြောညတော့ပါလာအတက်မနာကျွန်တော်ဒီကျေးဇူးကြီးနော်အဲဦးစမြန်ပြောနေပါလေ။အာအင်္ဂလာဟောနုနုကအေးအေးနုနုတို့ပြောဟုတ်ကဲ့အင်္ဂလာလေစကားနည်းနည်းပြောချင်လို့ပြီးတော့သိချင်တာလေးလည်းမေးချင်လို့အဲကြောင့်နုဆက်တာမဟုတ်ဒီမှာဧည့်သည်တွေကလည်းသူတို့ကလည်းဟိုရောက်နေကြတယ်ဆိုတော့အရန်ကိုအရေးကြီးတဲ့ကိစ္စလေးဆိုရင်နောက်နိုင်ရောကြာပြန်ဆက်ပေါ့ရတယ်နော်အဲ့လိုလေဟဲ့လားလိမ့်ပါအင်းအင်္ဂလာနုနုတို့အချိန်နည်းနည်းတော့မပေးနိုင်ဘူးလားဟမ်အဲ့တော့အငယ်နဲ့မခေါ်တော့ဘူးအငယ်အငယ်ဟာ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 ဟအမနာကဘာဖြစ်လဲအန်ကဲအားကြတဲ့စိတ်ခင်ရင်တဲ့စိတ်ဖြစ်တာကအဲ့ဒါနူးရဲ့အမအေးအေးအစ်စီကမဖြစ်ဖြစ်လိုက်နေကဲနူးကျင်တော့အန်ကလေးဘယ်လိုတောင်းမှာပြောဘောမတောင်းမှာနဲ့အဲ့တောင်းမှာနေတာနူးအတွက်နောက်ဆက်ပေးနေတယ်နူးနူးဘာဖြစ်တာနင်လိုင်းနောက်ဆက်ပေးနေရနောက်ဆုံးငါတို့ရှင်းလိုက်မယ်လေအန်ကလေးရမ်းမလုံးနဲ့လေနေရာဒီကရွှေဟုတ်မှုမှုအန်ကလေးမိတ်ဆွေကြာအဲ့ဒါမသိဘူးလေအန်ကလေးကလိုင်းနောက်ဆက်ပေးနေတော့ကျွန်တော်မှတာဝန်ရှိတယ်မဟုတ်သူတယ်လေမဟုတ်ဆက်တယ်ဒီကဟဲ့လုံးနပါဆိုင်လို့လေဟာဆိုင်နာဘောဟာနင်ကငါတို့တကယ်ချင်းလေနင်ကထိရငါတို့ကြည့်နေလို့ပဲရဟဲ့နင်တို့နပါဆိုင်လို့လေငါကအန်ကဲငါအပြည့်စိတ်ောက်ချင်ဟန်ဆောင်နေပါဆိုနေမှာနင်တို့ကလည်းဝင်ပါနေလေအန်ကဲကထိရထိကြပြဿနာတက်သွားမယ်နော်ဟာအဲ့ဒါနဲ့ဒီကပဲများနေရသေးတယ်အဲ့ဒါကြောင့်ငါတို့ကနင်ကိုဝင်ဖြီးပေးလိုက်တာအန်ကဲ sorry နော်ရတယ်ဟာမင်းတို့အဲ့လိုဝင်လိုက်တာရုတ်တရက်ကြီးအဆင်ပြေပါလားကျေးဇူးမမေးလာတော့ကြာအငယ်ကျေးဇူးလေးနဲ့မတင်နဲ့လေကျွန်တော်တို့ one day ပဲလေးပါလားဟုတ်တယ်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 အငယ်ဆင်းကပြေပါဘယ်ပါအောင်အငယ်လေးဟာရှိကျွန်တော်ဖက်ကနေအဲ့ဒါလေးကခင်ဗျာဖက်ကနေတော့ကျွန်တော်ရုံးပါလေဗျာဒီတိုင်းဆိုရင်နုနုဘက်ကလေခင်ဗျားကိုတော်တော်ချစ်နေတာပဲဗျာအဲ့ဒါကြောင့်ပြောတာဖက်ကနေဆိုတော့အဲ့ဒါကိုပြောအဲ့ဖက်ကနေမှာ तू ကကျွန်တော်မြင်ကျွန်တော်သူ့ကိုမြင်အဲ့ဖက်ကနေမှာ तू ရောကျွန်တော်ပါတယ်ဆိုတော့အဲ့ဒါကိုပြောတာဗျာဒီလူကြီးလောက်တာနေဗျာခင်ဗျားပြောက်ပြီးတာနေအဲ့ငါစင်ရအခုသွားအောင်ခင်ဗျားနော်ခင်ဗျားသွားရင်အကုတ်ချိုးပြင်မယ်ဘာဝင်လဲအကျွန်တော်စောင်းနိုင်ပါဟာဘူးစောင်းနိုင်ဝင်လို့ဘူးကျွန်တော်အိမ်ရောက်လာလေဟုတ်တယ်ဦးစုမြိုင်ကျွန်တော်သမီးကိုလာဖို့တာလေနူးတို့အိမ်ပါရောက်နေပြီဦးစုမြိုင်ပြန်လာခဲ့ပါသမီးအတွက်ကျွန်တော်အားလုံးတောင်းယူတယ်အခုပဲလာအခုပဲလာဟုတ်ဟဲ့ဟဲ့ရောက်နေလားသူ့ဖက်ကနေဘရိုကြီးလာသမီးကိုပြေလို့အိမ်မှာပြောထားတဲ့အတိုင်းတော့ဦးစုမြိုင်ရောက်လာလို့ရှိရင်သမီးကပြေပြေလို့ရှေ့မှာဦးစုမြိုင်တောင်းမှာပြီရလားမတောင်းမှညမအောင်သမီးအိမ်ရောက်နေပြီဥစားသိပါသမီးရယ်ဒဇိမ့်တရားစာရှိမှာမမေတို့တိတ်ခါတော့မချလိုက်ပါနဲ့မမေတောင်းမှန်ပါလေဇနိုင်ကျေးဇူးတင်ပါတယ်နုနုကိုအိမ်ညာလိုက်ဖို့ရပါတယ်ဦးစုမြတ်ရယ်သမီးလေးနဲ့ပတ်သက်ပြီးကျွန်တော်မှတာဝန်ရှိတယ်မဟုတ်လားဟုတ်တယ်ဦးစုမြတ်ရယ်သမီးလေးရယ်အမေနဲ့အဖေတို့မှရွယ်စိုးဆိုတာအိမ်တော်ကြားတဲ့အချိန်ကိုမပြောက်ဘူးစီးနေတယ်ချင်းကျွန်တော်နားလေပါလေကျွန်တော်လည်းနူးနူးထိုးဆိုကျွန်တော်ရန်ကိုတဘောပေါက်နေကျွန်တော်နားနေကျွန်တော်ခုနကျွန်တော်တိတ်ချစ်တယ်ဗျာဒီသမီးတမီးတို့ပြောတဲ့အတိုင်းဆုမြတ်တတ်မှန်းလေဟမ်ပြောလားတမီးတမီးတို့ပြောထားတယ်လေဟာအဲ့လိုကြီးအတင်းကျပ်တော့မလို့ပါနဲ့
င်သူကကျွန်တော်နေစိတ်ညစ်ပြီးစိတ်ထက်ကောကျွန်တော်ပဲစိတ်ညစ်ရရတော့မင်းဘယ်ဟုတ်ပါမလဲဦးစုမြန်ရဲ့အသက်ရှင်ကတော့ကွာနေတာမဟုတ်လားဗျာဟာ sorry sorry ဟိုဟိုလင်းနဲ့မရဆိုတာရှာနေသွားဆိုပေမဲ့လေယောက်ျားအိမ်ဦးနဲ့မဟုတ်လားတောင်းမှညင်တောင်းမှရင်သမီးလေးရပဲတောင်းမှမှာဗျာသမီးလေးတောင်းမှလိုက်တောင်းမှလာရပါလေပြည့်ပြည့်စုံထည့်ပြောမှာပေါ့ငါသမီးရဲ့ပြည့်စုံတောင်းမှနဲ့ဟမ်ကြိုက်ကြိုက်တယ်ဒါကြိုက်တယ်ဟဲ့အားလုံးဝင် morning ပဲဗျာ morningဒီချင်းဟာဥစုမြိုင် morning mode တော့လေကြော်သွားပြီကြော်သွားတယ်ကြော် morning ပါဗျာဥစုမြိုင်ဘာဖြစ်လို့နောက်ကျနေတာလဲလုံနေကြအလုပ်ကလေးတွေမပြတ်လို့ဗျာဟုတ်ရဲ့လားဗျာနူးနူးစိတ်ကောက်နေတာချော့နေရလို့နောက်ကျနေတာမဟုတ်လားဟုတ်တယ်ဟုတ်တယ်ချော့တတ်တော့ရလေအိမ်မောင်ကတက်လာဥစုမြိုင်တကယ်လားဥစုမြိုင်ကျွန်တော်တို့နီးကလေးပါလေးလဲပေးပါဦးဗျာလိုချင်တယ်ဗျာလိုချင်တယ်ဩလိုလိုခမချစ်ကြည့်လိုက်ဟမ်ချစ်တတ်တယ်နဲ့ချော့တတ်ပေါ့ချစ်ချော့ဟုတ်လားဟုတ်တယ်ဟုတ်တယ်ကိုကြီးပြောမှန်းတယ်ကိုကြီးကလေနှုတ်ပေါ်မှာဘလောက်တိချစ်တယ်ဆိုမသိဘဲနဲ့ဘေးကနေမြောက်ပေးတဲ့လူကရှိတယ်အဲ့လိုမြောက်ပေးတာရဲ့ကိုကြီးလည်းနားမလောက်ရအောင်လို့တစ်ခါနဲ့ကော့ကလည်းဘယ်နဲ့ကြောင်အဲ့လိုပေါ်ပေါ်ထင်းချင်းပြောနေတာချက်တော့လားချက်တယ်တော့ကကျွန်တော်စိတ်ကောင်းမလုပ်တော့ပေါ့ဟာစိတ်မကောင်းချိုးလို့ရတယ်စိတ်ကောင်းမချော့ခဏခဏကောင်းရင်ခဏခဏချော့ကောင်းချော့ပြီးတော့ပြန်ဖြောင်းလို့မရတော့တော်မဲဖဒီလက်ရှိနေတော်အချစ်ကြောင့်လို့ပြောတော့ကဲကျွန်တော်တို့လုပ်ကိစ္စလေးပြောကြအောင်ไม่ใช่หูเลยฮะฮะตัวเรารู้ว่าอุซุมใหญ่เนี่ยเปาะถ่าแต่อลุอีกาจวยละกันมาอ๋อพอกูยิ้มไม่ใช่ก็จะมาเปาะเลยอ่ะบาเลยเตียวเนี่ยไม่ปิ๊วกันเนี่ยตัวเราอุซุมใหญ่เนี่ยตันเนี่ยเอาอ๋อตันมั้ยบ่เปาะบ่บ่ผิดเลยจม้าอุซุมใหญ่เนี่ยสนิอุซุมใหญ่เนี่ยเซกเทอรี่เว้ยแกเปาะไล่มั้ยยะเลยเจ้าว่าตัวเรารู้อุซุมใหญ่เนี่ยเปาะถ่าละก็จาบาอุซุมใหญ่ซึนซ้าနေတာเนี่ยอะกูไหนไอ้ไฟนี่ปิดไล่ตัวดีไฟเนี่ยมาอุสุเมียนเปล่ากิซะอกงขึ้นมามันดูตะเป็ดอยู่อ๋อเรารู้เปียวนี่ได้อลุกอุสุเมียนเนี่ยตีตันซีกวายีขึ้นนี่ลูกตูเฉิงอยู่พี่ซึนซ้าနေดาวูเรารู้ส่องนี่แก่ดาบาสติซองอกูยะจายซึนซ้าနေอ่ะลูกဟုတ်တယ်အခုသူတဲ့ဘက်ကအဖြစ်ကိုရတယ်လို့ကျွန်တော်ရဲ့လုံငန်းကိုမသနိုင်သေးဘူးဖြစ်နေတယ်။ဖြစ်နေမယ်ဆိုရင်မနေ့ကျရင်ဒီစားဥစုမြင်ငယ်ဆုံးဖြတ်လို့ရအောင်ပြောပြအောင်လား။အိုင်းပြောပေးစရာဘာလို့အခုချက်ချင်းကိုကျွန်မဆုံးဖြတ်ပေးလိုက်။ဗျာ။ဟုတ်တယ်ဒီသိကြတဲ့လောက်တစ်ခုစဉ်းစားနေနောက်ကျသွားမှာပေါ့။ဟုတ်ပါတယ်ဗျာဟုတ်ပါတယ်။ကျွန်တော်လည်းမနေ့လိုပဲအားကိုးရတော့မှာပဲ။အဲ့ဆိုဒီလုံနဲ့ပတ်သက်ပြီးကျမပါလုပ်ပြအောင်ဥစုမြိုင်တဘောကြီးရောလက်မှတ်ထိုးရမယ့်နေရာမှာမန္တုတို့ကိုစားလက်မှတ်ထိုးရမှာပါ။အော်ရပါတယ်။ကျမတစ်ခါရထိုးပြလိုက်မယ်နော်။ဟာထိုးပြီးဝင်လို့ပြီးပြီ။ဥစုမြိုင်တဘောကြီးဆိုရင်ကျွန်တော်ကလုံလောက်ကိုခန်းစားတော့မှာ။အဲ့ဒီတွေ့ဟိုအရှေ့ဝင်ထားတဲ့ဘူဂျီကိစ္စပါခန်းထုတ်ပြရမှာ။အော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ကိစ္စကတစ်ခါရပြီးလုပ်ပြလိုက်မယ်နော်။ဒီအလုပ်ကကုမ္ပဏီနဲ့မဆိုင်ဘဲအကိုကြီးရဲ့တည်ထောင်စီးပွားရေးဆိုတော့ကျမဆုံးဖြတ်ချက်နဲ့လည်းပြီးပါတယ်။ยาไอ้นี่เข้าไหลอืมตอบี้ตอเลยเอ้ายังกูอยู่มันซ้วนละเนี่ยไอ้เล่มอ่ะอะคุมาลาเปียวเนี่ยนี่ก็ตะมีเพลนโหลเป็ดหาไปแล้วมั้ยปิดาหมดหูตัวรู้เนี่ยตั้วพี่แล้วเช็คกินไล่อ่ะดิปูนั้นเนี่ยเล่ลิดโหลกูตลอดไอ้นี่เนี่ยเป่าอ่ะเออตั้วจี้ดิเล่ไอ้เมยใหม่น่ะตั้วอจีไส้เนี่ยนะอ๋อไส้บ่บ่กว่าเมียเนี่ยกูอยู่เปียวตั้วจ๋าสิလုံးဝတော့ကျော်စမ်းဟာတော့ဖြစ်တယ်ပိတ်ပိတ်ပိတ်ဟာငါပိတ်ပါနဲ့အလုပ်ကိစ္စဆိုပြလို့လုပ်ပါဩဥကြီးတဲ့ဟာတော့နောက်ကြည့်ပါဟဲ့လူဘာမှပြောနေဘာမှပြောနေခင်ဗျားကကြိုးအရင်ဆုံးပြောမယ်ခက်မြတ်တော့ညံ့နေတယ်ကြိုးမင်းမကြိုးကပ်ပြီးပြောတော့မလို့ခင်ဗျားတော့အလိုက်မသိတယ်တစ်စိတ်မ
မြောက်မကြည့်နေဘူးနှစ်ကငါကုန်းကြီးခင်ဗျားနေကျုပ်နေပြောတဲ့အလုပ်ကိုကျွန်တော်ခုစဉ်းစားဖြေပြွက်ကြည့်တော့နောက်ထာကျွန်တော်လက်ပတ်သုံးမှာတော့ထပ်ပြီးအဲ့လူကြီးကကျုပ်သိမ်ကြွားမှုရတော့တီးတီးချာလေးလာတာနော်ပိုင်းပြီဆိုမှချာသုံးမှာတော့ဘေးဟာရပါဗျာဖြစ်နေအဲ့ဒီကိစ္စကိုခင်ဗျားမိမခင်ဗျားကဘာမှတေးဖို့မတရားဘူးအဲ့ဒါပြောတော့အခုကျွန်တော်ပြောတော့မယ်သူကကန့်နေကျွန်တော်လည်းအေးအေးလေးတော့နားတော့ခင်ဗျားဖုံးလာတယ်ပြက်ကိုခင်ဗျားတော့ညံ့နေတူအဲ့ဒါပြောတော့မဟုတ်ပါဘူးဗျာခင်ဗျားစဉ်းစားနေတဲ့ကိစ္စကိုခင်ဗျားမိမဆုံးဖြတ်ပေးလိုက်ပြီဟမ်ကျွန်တော်စဉ်းစားနေတဲ့အလုပ်ကိုနူးနူးကလက်မထိုးလိုက်တယ်ဟုတ်တယ်သူငွေလွှဲပေးလိုက်တာလည်းကျွန်တော်တို့တို့ရတာအဆင်ပြေတယ်အခုလုပ်ငန်းနေစတော့မယ်ဆိုတဲ့အကြောင်းခင်ဗျားဒီအကြောင်းကြားလာပါဗျာฮักขึ้นตัวต้องจ่ายเลยนะกูยังใส่ซ้อเลยกว่ายังใส่ซ้อเลยซินซ้านี่ล่ะดีอนุกูลุบติไม่ลุบติซินซ้านี่ล่ะเปล่าป่ะล่ะลุกกันนี่กูเปล่าไม่ลุบเว้ยกูไม่มาไม่ใช่ล่ะไม่ใช่โทรศัพท์เสร็จดิมาเต้นเนี่ยสิเวรแล้วโทรศัพท์นี่บ่ลุบมาเลยเสร็จป่ะเสร็จปูတို့ကဒီမှာစဉ်းစားနေတဲ့အလုပ်ကိုမင်းဘာရင်ချင်းနဲ့လက်မသွားထုတ်လိုက်တာလဲနှုတ်ရဲ့ကိုင်းတော့နှုတ်အလားစီနေပြောနဲ့နေပြောတာမဟုတ်ဘူးစဉ်းစားလုံးရှိသေးတယ်ဒီအလုပ်ကိုလုံးသိမလုံးသိအခုရှုံးပြီဟာအလုပ်ကလုံးတာမလုံးတာရှုံးပြီလို့အခုကြီးကပြောနိုင်တာပြောနိုင်တာပေါ့အရင်ချင်းရအတွေ့အကြုံရကိုပြောနိုင်တယ်ကိုရှင်းမှလုံးတဲ့လူတွေတယောက်မှစင်မပြေကိုသွားလုံးလည်းရှုံးမှာပေါ့တေချာပိုင်မှလုံးရမှာနှုတ်အစွမ်းစားနှုတ်အရင်ချင်းကိုကြည့်လိုက်အောင်နှုတ်ရဲ့ဆုံးဖြတ်ချက်နဲ့လုံးထားအကေရရှုံးနေဆိုလဲလင်းနဲ့များပဲဝင်မြကြီးခန်းစားလိုက်ပေါ့ဗျာအဝင်မြခန်းစားဆိုတယောက်နဲ့တယောက်တိုင်ပင်ပြီးလှုပ်လိုက်တဲ့နှုတ်သောတူရှုံးတာကိုမျှဝေခန်းစားရဆိုဖြစ်နိုင်တယ်ဒီစကားအခုကမင်းသဘောလို့မင်းလှုပ်လိုက်တာဘယ်နဲ့မျှဝေခန်းစားရမလားကွာအဲ့ဒါသိစိုးရကွာနှုတ်မှုရာသေပြီကိုင်းနှုတ်တစ်ချိန်လုံးအထင်သိနေလို့နှုတ်အစွမ်းပြလိုက်တာအဲ့အစွမ်းပြလိုက်ရအရှုံးရှုံးတော့ဘာဖြစ်လဲအကိုကြီးပိုင်ဆိုင်မှုနဲ့ဓလောက်ငွေလေးကိုဘာကြောက်လဲဟာကြောက်တာမဟုတ်ဘူးပတ်စံပြန်ချလို့ရတယ်ဂုံသိက္ခာထိခိုက်သွားတာစုမြန်ထိမ့်နေအလုံးလုံးရင်အရှုံးဆိုတာမရှိခဲ့ဘူးအခုဂုံမလုံးလိုက်တဲ့အလုံးတစ်ခုစုမြန်ရှုံးသွားပြီဒီလူတွေကြားထဲမှာဒီညနာမလို့ပြမမသိဘူးကွာအကိုကြီးအဲ့ဒါတွေဘာမှမသိဘူးနှုတ်အားလုံးလောက်ပြီးပြီစောင့်ကြည့်လိုက်ဖေကိုနှုတ်လောက်တာအမှန်နဲ့ဟာစောင့်ကြည့်ရင်အရှုံးမထွက်မှာပေါ့နားမလည်မင်းသွားလို့တာအရှုံးမထွက်မှာပေါ့นูนอกูนูยังผิดดิไอ้ห่ากูอะลุ้งแต่ไม่ใส่มุผิดอ่ะตะบายกาเนน้ําเลยไอ้อะลุ้งแท้ก็วนปาแล้วบะรู้มาตีไม่ขันได้อ่ะอนัยจินน่ะเว้ยนูนูกูอยู่อนัยจินน่ะอนัยจินเหรอบาผิดเลยอ้าลงอ่ะหลบไปไม่จิ่นได้ล่ะไม่ตัดไหนဒီရဲ့ရေးကြည့်တဲ့ကိစ္စတွေမှာဝင်ဆော့ဖက်လိုက်ခင်ဗျာမျက်နှာပြန်ဆက်ဖြစ်သွားတယ်။ဒီရဲ့ရေးကြည့်တဲ့ကိစ္စတွေမှာဝင်ဆော့ဖက်လိုက်ခင်ဗျာမျက်နှာပြန်ဆက်ဖြစ်သွားတယ ဟုတ်တာပဲရှင်ဘူးကအပြင်မှာထွက်မအိတ်ခိုင်းတော့ရှင်တော့ပြောလာကြကြည့်နော်ရှင်တော့Thank you.
ကိုကြီးစိုးကျွန်တော်အခုပဲကုမ္ပဏီလာတော့လူကော်ဖီတောက်နေတယ်။ကျွန်တော်ကုမ္ပဏီလာပါတော့ဗျာ။ကျွန်တော်ပြောရစီဆက်လိုက်တယ်။ကျန်ပြောဗျာ။ခင်ဗျားကုဝင်းကြီးပြောတဲ့ဒီကောခင်ဗျားစဉ်းစားနေမှန်တော့ရဲ့။ကျွန်တော်ကခင်ဗျားဒီကစဉ်းစားတာကြားလိုက်ရာဘာမှမရဘူးခင်ဗျာ။အခုအဲ့ဒီကံကိုကိုယ်ငန်းလို့ပြောရမှာဖြတ်တယ်လို့ကိုကြီးစိုးခင်ဗျားလူကြီးလူကောင်းပါဗျာ။ဘယ်နဲ့သူများဆုံးရှုံးတာအော်ဟစ်ပြီးရှင်းတာအဲ့မလို့ကောင်းဘူးဗျာ။ကျွန်တော်တဘောကတော့အလွတ်လွတ်တဲ့ညမှာဘသူမှမဆုံးရှုံးစေခြင်းဘူးအားလုံးအောင်မြင်စေခြင်းနဲ့ဒါကျွန်တော်စန္ဒခင်ဗျားလူကြီးလူကောင်းဆိုသူများဆုံးရှုံးတယ်အဲ့လိုကြီးမရည်သင့်ဘူးဗျာ။ကျွန်တော်တို့ကတော့ဒီကံကိုပါဘူး။ခင်ဗျားအပြည့်ရက်တိုက်ရက်တိုက်ခံနေရဲဆိုတော့ပြောနေတယ်။ဘာမှမဟုတ်ရင်မိသွားတာပါလေ။အဲ့တော့ကိုကြီးစိုးစီကလာ။နင်တို့ကိုယ်တော်ကလည်းကိုလက်မထိုးလိုက်တဲ့ကိစ္စ။ဘူရှိမှကိုတင်စားဟက်တဲ့ကွဲတယ်တဲ့။အဲ့ဒါအော်ဟစ်ပြီးတော့ရီပြီးတော့ပြောနေတာ။ဟမ်ကိုတင်ဆန်းကိုကိုကြည်စိုးရည်တလိုမျိုးစုမြိုင်တော့အကြီးခါတော့ရှောင်းမှန်သေးကြစောင့်ကြည့်စရာကုန်မလို့စီးပွားရေးလောက်တာပါရှောင်းကအများစားဒီငလာမရှိတာအဲ့ဒါတွေးပြီးတော့ကြောက်တယ်လို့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 ရမှာမင်္ဂလာရှိတယ်နည်းနည်းဘလုံးအောင်ဖြစ်နေတော့အဲ့တော့ပေါ့စုံပြန်ရှော့လိုက်တော့ပြန်ရောက်အဲ့ဒီတော့လည်းဒီကူလည်းလာပြောလို့တာငါရှုံသွားတာတခြားလူတယောက်လာပြောရင်ငါရှုံမှာမဟုတ်ဘူးဥစမြန်လည်းနေဒီလောက်ရည်ရည်ရှိနေချစ်နေရအောင်သူအရှမ်းဒေါသထွက်တော့မျက်နာလေငါအခုမှပထမအောင်ဆုံးမြင်မှုတာပဲ။ငါလှုပ်လိုက်တာမှားတယ်ပဲထောင်။ဒီလောက်ထိတော့ဖြစ်ဖြစ်ခါအောင်ပြောတဲ့မှာက။ငါကလည်းထက်မြက်ချင်တဲ့စိတ်နဲ့သူ့ကိုကူညီမယ်ဆိုပြီးငါလှုပ်လိုက်မိတာပါ။တခုတော့ရှိတယ်နင်တို့က။ယောက်ျားတွေကမိန်းမတွေဘာပဲလှုပ်လို့သူတို့ကိုလေးလေးစားစားနဲ့တိုင်ပင်စေချင်တာ။အခုနင်တို့တားကြီးကသူတော်တော်တော်စဉ်းစားရတဲ့စီးပွားရေးလုပ်ငန်းကြီးကိုနင်ကလှုပ်ချလိုက်တော့သူဘက်ကစိတ်ဆိုးမယ်ဆိုရင်ဆိုးကျင်စရာပေါ့ခုလောက်ကဘာမှတော့မသိသေးဘူးသူရှုံးမှာပဲရှုံးမှာပဲနဲ့ငါ့ကိုမယုံကြည်ဖြစ်နေတယ်အဲ့တော့ငါဝမ်းနေတော့ပါဟာသူ့ရဲ့ငွေစုံရှုံးမှာတော့လောက်ပဲစိုးရင်ရလားဟဲ့ငါ့ကိုချစ်တဲ့အချစ်နဲ့တောင်သူလဲပြစ်နိုင်တာငါအံ့ဩတယ်ဟာအဲ့တော့ငါဝမ်းလဲနေတယ်ကြည်လဲမကြည်နဲ့ဘူးကိုယောက်ျားပဲဟဲ့ဒီလိုတော့မပြောပါနဲ့သူနဲ့တော့တော်တော်ပြောတာနင့်ကိုချစ်တဲ့ချစ်တဲ့သူရောမှာမဟုတ်ဘူးအာဆောင်ကြည့်အောင်ပါပေါ့အဲ့ဒါဆိုရင်မလေးကိုဖုန်းတစ်ချက်လောက်ဆက်ကြည့်ကောင်းမှထင်တယ်ဟာဟယ်လိုဟိုဆရာဦးစုမြန်များရှိပါသလားခင်ဗျာအိုမနုနုထုတ်ကဆက်ခိုင်းလို့ပါဟုတ်ကဲ့ဗျာအော်ဟုတ်ကဲ့ဟုတ်ကဲ့ဟာဟိုဆရာပြန်သွားပြီတော့မလေးဟိုဆိုင်ထဲညောင်းနေကြလားမသိဆိုင်ထဲဆက်ကြည့်ပါလားအေးအော်ဟိုဆရာဦးစုမြန်ညာဆိုင်မှာရှိပါသလားခင်ဗျာအော်သူ့ရဲ့ကျွန်တော်ဆက်နေတာပါဝင်နိုင်ပါအော်ဟုတ်ကဲ့ဟုတ်ကဲ့ဆိုင်ရောက်ရောက်နေပါလားဒီနေ့ဆိုင်ကိုမလာဘူးတဲ့သူအိမ်ပြန်လာရင်းနဲ့ညာအလုပ်ခုပေါ်လာလို့ဖတ်ပေါ်လာမလေးဈေးတော့မအောင်ဘူးဒီပါဘူးအဆင်ပြေရတာဝယ်ခဲ့ပါဟောမလေးနေညာကျွန်တော်ဆရာပြန်လာမလားဆိုပြီးစောင့်နေသေးတယ်ကျွန်တော်ဆရာကိုစိတ်မချဘူးဗျာကျွန်တော်ဘာလုပ်မလဲငါတူမိမနေ့ကတော့ပုံပြီးစိတ်ပူတတ်တယ်နေအောင်ခုတ်ဆက်လာ
ခေါ်မလဲပိတ်ထားမလေးကိုကုမ္ပဏီကိုဆက်ကြည့်ပါလားငါသိတယ်ညမရှိနဲ့ကိုဆက်မလို့ဟယ်လိုအမကိုရောက်လာနုနုထွက်ပါဟမ်အေးကုမ္ပဏီမှာလည်းမရှိစိုင်းဆက်ကြည့်ဟယ်လိုအေးနုထွက်ပါနုကိုရောက်လာလို့ဟမ်ဆိုင်းလမ်းလောက်အေးပြောပြောမမရှိဘယ်တော့နေတာတဲ့ဟန်ဖုန်းကလည်းပိတ်ထားတယ်။ဟိုမလေးရယ်ဟိုဟန်ဖုန်းကိုပြန်ခေါ်ကြည့်ပါလား။ကိုရင်တော့ဘာဟောမှာဒီလိုပိတ်ထားတာလဲ။ပိတ်ထားတာမဟုတ်ဘူးဘက်ထရီကုန်သွားလို့အခုပဲရောင်းနေလေခုကားမောင်းနေတယ်တန်းမမကုမ္ပဏီကိုသွားနေတယ်အဲ့ဒါဆိုတော့ပြီးအောင်ကုမ္ပဏီမှာစောင့်နေအရေးကြီးတဲ့ကိစ္စတခုပြောစရာရှိတော့ခုအခုပဲလာခဲ့မယ်ဝါစင်းရအဲ့ဒါဘာလို့ဘူးရှင်နဲ့ကျမအတွက်လေ။ဟာနူရကိုကြီးနဲ့ကျမမလို့ပဲ။ဘာလို့မလို့ရမှာ။လို့တယ်။ရှင်ကလေအိမ်ပြန်လာမယ့်အချိန်ကိုပြန်မလာ။ရှင်ကိုစောင့်ရတဲ့ဒုက္ခဘလောက်ကြီးမားတယ်မလဲ။အဲ့ဒုက္ခတွေကျမဆက်ပြီးမခံစားနိုင်တော့။အဲ့မှာလက်မှတ်ထိုးလိုက်။အဲ့ဒီကတော့တကယ်ဟုတ်စိတ်ဆိုးတာ။တအားစိတ်ဆိုးတာ။ဘလူးမကိုရှော့လို့မရအဲ့တော့ဟိုစိတ်ပြီးအောင်ဆိုတော့မလာလည်းနဲ့ဘာသူကအဲ့လိုကြည့်ဘူးအဆုံးဖြတ်တယ်ဒီလူလိုတဲ့ကိစ္စပဲအဲ့လိုကြည့်ရေးကြည့်ပါဦးအဲ့တော့ဒီလက်အဲဟိုလက်ထပ်ပေါ့ question စာချက်လက်မထိုးမထိုးလို့မရအောင်ရှင်ကျွန်မစိတ်ဆင်းရအောင်လုပ်တာရှင်လက်ဆက်ပြီးမပေါင်းနိုင်တော့အဲ့မှာလက်မထိုးလိုက်ပါဘယ်လိုစိတ်မျိုးလဲဝဲဖို့လားလူနဲ့ကိုယ်နဲ့တောင်းချက်ပြချက်ပြလို့ဟာအဲ့လိုစိတ်မျိုးကိုယ်စိတ်တကားမအိမ်မက်တော့မဟုတ်ဘယ်လိုစိတ်ဒီရှင်အပေါ်လေးပြောမိပါနဲ့အချိန်ကြတယ်လက်မှတ်ထိုးပါလားမြန်မြန်ထိုးလိုက်ဟာဒါအတူကြီးပဲဖြစ်အစစ်ဆိုရင်ကိုကြီးအဲ့လောက်ချောလိုက်တယ်ရှင်တော်ပြားဆိုနေအမောလာပြောရှင်ဦးတောင်တောင်စကားရရှောက်ပြောမနေနော်ကျမနုနုထုတ်အစစ်အဲ့မှာလက်မှတ်ထိုးမှလာခါမဖြစ်နဲ့နုနုထုတ်အစစ်ဆိုရင်ရှင်တော်ဆိုပြားဆိုခဏလေးနဲ့ချောတာနဲ့ပြော့ပြော့ရှင်တော်ဩအစစ်ကခုမရောက်လာပြောပါဘလူကျင်တော့ဘလူတောင်းမှန်းလေခါအဲ့လောက်ကြီးကြီးလို့မလို့ဒီမှာမခံနိုင်ဘူးဒီတောင်းရှင်အလောက်တိတောင်းမှန်းအာဆိုရှင်ကျွန်မကတိတခုတော့ပေးရမယ်ကတိကို16ခုပေးမယ်အာဆိုရင်မောက်ကိုကျွန်မစိတ်အနှောက်ယှက်ပြောင်းဘယ်တော့မှမလုပ်တော့ပါဘူးကတိပေကြည့်ရကိစ္စတခုတထိုင်ထဲမှာဆုံးဖြတ်ခိုင်းမှာ
တို့ကွာရှင်ပြတ်စဲပြီးဒီနေ့မှာစာရည်တူနဲ့တူနေတိကိစ္စမဆုလုံးဝသက်ဆိုင်ခြင်းရှိတော့ပါဒီချာစဉ်းစားပြီဗလားစင်နာပြီပြီရှင်အိမ်ပြန်လာတဲ့အချိန်တည်းမှာကျမတို့အရင်ဒုက္ခကြီးတယ်အဲ့ဒုက္ခတွေကိုဆက်ပြီးမခံစားနိုင်တော့အခုပြည့်စက်တာသာဖြစ်သွားကျမထိုးလိုက်ပါဒီချာစင်နာပြီပြီနော်ငါတို့လုတာတရားမှမအောင်မြင်ဘူးဗျာအဲကျွန်တော်တို့အလှကြမှာပဲဘာတမပဲနဲ့အောင်မြင်ပြီဗျာဟမ်ဘာဖြစ်ပြန်ဘယ်လိုခင်ဗျာအကြာကြီးစဉ်းစားနေတဲ့အလှကသူချက်ချင်းသုံးပြတ်ပြလိုက်တာခုအောင်မြင်ပြီလေသူ့ကိုပြော့ပြခြင်းလို့ခင်ဗျာမြင်မှာတယ်လီဖုန်းလေးပြေးလိုက်ပါမယ်အာခင်ဗျာစောစီးရဆက်လိုက်ပါလားအခုပဲထွက်သွားပြီခင်ဗျာတကယ်လားခင်ဗျာစီးပွားရေးမှာလည်းနေကြတာမဟုတ်ဘူးအိမ်တော်မဲ့ရွေးလာတဲ့တိတ်တူတဲ့ခင်ဗျာမိမလားခင်ဗျာလိုပဲချက်တယ်ဗျာတကယ်ဆိုရင်နေနောက်မှာဆက်တော့ဗျာကျွန်တော်လိုက်တယ်အောင်မယ်အဲ့ဒါကျမတော့ဖြစ်တာပါရှင်ကျမတော့ဖြစ်ကျမအိမ်မလာခဲ့နဲ့ပြောမိလို့ပါကိုနိုင်တရသမီးလည်းမရှိဘူးလေလုပ်ပါအောင်မင်းကလေကွာစိတ်အေးအေးထားစမ်းပါဟာသမီးပြရလို့ကြာလို့ဘယ်စိတ်အေးထားနိုင်မှာမလဲရှင်ဒီတော့သူ့တငယ်ချင်းတွေရောက်ချင်ရောက်နေပါအချူချင်းဝေးကြည့်ပုံနဲ့ဟုတ်စမယ်ကျွန်တော်သမီးအခုလိုထွက်သွားရတော့ဘယ်လိုများဖြစ်လို့ပါလဲဗျာအဲ့ဒါပြောပြရင်အရှိကြီးပဲဗျာနုနုလိုက်ရှာတဲ့အချင်းရော့သွားမှလေကျွန်တော်ဆိုတယ်ကျွန်တော်အခုအတူတငယ်ချင်းတွေ live မေးလဲဟုတ်ကဲ့ပြီးတော့ကျွန်တော်ကြောင်းကြပါတကယ်လို့များဒီ line ထိမ့်တာပြီဟုတ်ကဲ့နော်ဟုတ်ကဲ့အဲ့ဖြစ်ပြတဲ့ကိစ္စတွေအားလုံးကျွန်တော်ကြောင်းလို့ပဲလောလောဆယ်မှတ်ထားပါသူနဲ့တော့မဆိုင်ပါသူ့ပြင်ပေါ်မှာနော်ဦးစုမြဲဟိုအကျိုးတန်းတော့ဖုန်းပြဆက်ပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့ပါအင်္ဂိရောက်နေပြီနုနုလာတော့ပတ်ပေါ်လိုက်ဆောက်ဟုတ်နုနုဒီမလာဘူးအင်္ဂိအစိတ်ဆုံးပြီးသွားပြီပြောညာပါဘူးအင်္ဂိရဲ့ဟိုအဲ့ဒါဆိုလို့ရှင်တီတာတို့အိမ်တီတာတို့ဟောဟာအင်္ဂိကြီးကလည်းမသွားတော့ဘယ်လိုလဲတီတာတို့လည်းမသွားနိုင်ဘူးတီတာတို့ကဖေမေရဒီနေ့ပဲခီးပွားတိုင်လုံးမရှိကြပါဘူးလေအဲ့ဒါဆိုဘယ်လိုလုပ်မလဲကြက်လက်ရှာလိုက်အောင်မယ်
တကယ်လို့ဒီကိုနုနုလာရင်ဒီမှာပဲစောင့်နေအကဲဟဲဖုန်းကိုဆက်လိုက်ခင်ဗျာအကြာကြီးစဉ်းစားနေတဲ့အလုပ်ကိုသူချက်ချင်းသုံးပြပလိုက်တာခုအောင်မြင်ပြီလေခင်ဗျာစီးပွားရေးမှာနေမြင်ကြတာမဟုတ်ဘူးအိမ်တော့မဲ့ရွေးလာတဲ့တိတ်တော်တဲ့ခင်ဗျာမိမလားခင်ဗျာလို့ပဲတက်တယ်ဗျာဟာလူရေကားဆက်မောင်းလို့မရတော့လမ်းဆုံးနေပြီမင်းကိုပဲလိုက်ရှာမယ်ကိုကြီးကိုမထားခင်တော့မင်းတည်းရဲ့ကဲဒါတော့ဖြစ်တာနုရေမင်းကပြေးခြင်းတလောက်ပြေးမတွဲတွဲအောင်လိုက်ရအောင်ကိုကြီးပြန်မနေမှာပေါ့ဟဲ့ဒါနုတန်ခဲ့ရည်ငါကြောက်ရောက်နေဟာဟာသူကဘယ်လိုလုပ်နောက်ကြောင်ကိုကြီးခွာရှင်းစာချုပ်မှာလက်မှတ်ထိုးပြီးလိုက်တဲ့နောက်ပိုင်းကိုကြီးနောက်မှာလူအများနဲ့ချိန်နေတကယ်ကိုကြီးပြပေလို့စီသွားတော့အုံမာလို့စီသွားမေးတော့နှုတ်အားလုံးမြင်တယ်အားလုံးသိဟာအဲ့ဒါဆိုလေဒီမှာပြောဒီမှာဒုက္ခတွေဖြစ်နေတယ်ဘာလို့အဲ့လိုလျှောက်လို့လဲဟမ်ကိုကြီးကနှုတ်ကိုတိတ်ချစ်ခဲ့တာဒီကွာရှင်းစာချုပ်မှာကိုကြီးကချက်ချင်းကြီးလက်မှတ်ထိုးပေးလိုက်တော့ကိုကြီးစိတ်ရင်အမှန်နဲ့ထိုးပေးလိုက်တာလားဟုတ်နှုတ်ကိုတကယ်ပဲမုန်းသွားလို့ထိုးလိုက်တာလားဆိုတာหนูไอ้อภิโอตีจนโกยนอกมาไล่นี่ล่ะอืมตัวเบียวสิไอ้หลูเบียวเจ๋สุงโกยมาเลยเบียวเสียสิดิโกยนูโกฉิดานูตีเดนูโกยโกฉิดาโกยตีเดไอ้เหล่าฉิเนี่ยจาเดเนดีสาจุ้มมาดีโลสาดิยี้พี่แล้วบักกันเนลาฉะล่ะบ้าจังเนี่ยแม่โกยอ่ะพักนั้นซินล่ะงาแล่มาโทไปเลยตูเปียงาอซ่นตัวงาอมุ้งตัวดุขะเว้ยကြောက်ကြောက်လန့်လန့်နဲ့ထိုးပစ်လိုက်တာဆောင်းမခုမှအပေါ်ကြီးလာပြောမင်းနဲ့သူများတစ်ခါလေးမှားမိပါရဲ့ပြောလိုက်တာပြစ်ပြစ်ခါခါပြစ်ပြစ်ခါခါပြောတာမဟုတ်ပါဘူးကဲအခုပဲနုနုစိတ်မကြီးမှားပါတယ်ဆိုစိတ်ကြီးဝင်နေပြီအဲ့ဒါဖြစ်ကုန်မဖြစ်သင့်ဘူးနုနုကတော်တယ်နုနုကထက်မြက်တယ်ထက်မြက်တဲ့လူတယောက်မှအဲ့လိုမှားပါတယ်ဆိုစိတ်မျိုးမရှိစေခြင်းဘူးနုနုကတကယ်အားကျုံးမှန်တယ်လှုပ်လိုက်တဲ့အလုပ်တစ်ခုဟာတကယ်လို့တိမ်ဆောင်းသွားရင်ပျက်စီးသွားရင်အဲ့ဒီယူကျုံးမြဖြစ်မှုရတသက်လုံးအဲ့တော့ပြီးမှမဟုတ်တော့ကိုကိုလည်းယုံကြည်မှမဟုတ်တော့အဲ့လိုစိတ်မျိုးတွေဖြစ်မှဆိုကိုကြီးကဂိဥနာတော်တော်နဲ့ပြောတာပါအဲ့ဆိုလည်းပြည့်ပြည့်လည်းလည်းပြောပါလားအခုပြေလေပါလေနုလည်းထွက်သွားပြီးတော့လေကိုဝင်းကြီးစီကဘုန်းလာနုနုလည်းမှထိုးလိုက်တဲ့ကိစ္စကြီးအယံကိုအောင်မြင်သွားပြီတကယ်တကယ်အားကြောင့်မကိုရလိုက်ရှာဟဲ့ဘာလို့ဆိုင်ပါ့မလဲအဲ့အောင်မြင်တာတပည့်นูโกไล่ชาจินเนี่ยฉิดแต่สึกอ่ะตะบ้ามาเอาเมลไล่ชาคว่ํามามีไหนน่ะคุณน่ะบ้าแหละบาลูญาลูเนี่ยอยู่ว่ะมาสาทุบพอเปลี่ยนไปโหไม่ถูกอ่ะกูดีว่ะเว้ยดีกวาชินน่ะลงไม่รู้ตะไม่รู้หรอกแค่กูสาทุบก็นูถั่วทวาปีเนี่ยบลูอัพกูเลยใส่มวยซาเว้ยเนี่ยโทรอ่ะเผ็ดไปลุบไปไม่ใช่หรออ้าวสู้ไปนูแล้วเผ็ดไปมั้ยမယုံပါဘူးတကြံနေအဲ့ဒါကြီးကင်ပြီးတော့ရှင်းဦးကျမကွာပြီးတော့ဘာညာလုံးနေတဲ့ခွက်ဦးမယ်ဒီကလုတ်ပါဦးပေးပါမယုံပါဘူးတက်ခွက်ပေးမှမဖျက်ပြင်မှာဆိုဒီလေတော့ပြောအဲ့ဒါဖျက်ခြင်းလေဖျက်အင်းဖျက်အင်းဖျက်ဘာလဲနေနေအစိမ့်စိမ့်အမှုမှာမဖြစ်ဘူးတကယ်ဆိုဒါမျိုးကအစိမ့်စိမ့်အမှုမှာဖြစ်တင်တာကဲသွားရောဟာကိုကြီးတက်ခေကိုကြီးပြန်มาလေဟုတ်ကအနာယူပဲနေတယ်တကယ်တော့လေအကိုကြီးကလေလူကိုသိချစ်မှန်းသိလို့မိမအနိုင်ယူပဲမိတာဟိုကိုကြီးကနှူးရဲ့ယောက်ျားနှူးရဲ့အိမ်တော်ဦးစီးဆိုတော့ဒီလေးဆဆနဲ့ဆက်ဆံမြင်နေတော့အဲ့ဒါလေနှူးသိသွားပါပြီနောက်ဆိုရင်ဆင်ကျင်ပါမယ်နော်ကိုကြီးဒီဘက်ကအဲ့လိုတီးရတာကိုကျေးဇူးတင်တယ်ဒါနဲ့တိတ်ပြီးတော့ဝန်တာအားရမဖြစ်ဘူးလူကဘာဟုတ်လဲရှင်တော်ရှင်တော့အဲ့ဟာမပါဘူးရှင်နေဒီမှာလုတ်ဟာရှင်တော့အဲဟာရှင်တော့